လေတငယ်ချင်းခိုင်ထိုနေ့ညနေမှာစ၍ခိုင်သည်အားလက်ချိန်ရတိုင်းကျွန်ုပ်တို့ချမ်းမတ်တို့မှမှန်လာသည်ကျွန်တော်သည်ခိုင်ကိုပီယာနိုသင်ပြသည့်အခါသင်ပြသည်တချင်းဆိုပြသည့်အခါဆိုပြသည်ခိုင်တန်သည်ချိုချိုကလေးဖြစ်သည်တချင်းဆိုနေစဉ်နှက်ခမ်းပပလေးများလှောက်ရှားပုံမှာချစ်စရာကောင်းလာသည်ပီယာနိုမတီးခြင်းတချင်းမဆိုးခြင်းသောအခါများ၌ကျွန်တော်တို့သည်ချမ်းအတွင်း၌ဘိုးအိမ်ဆောက်ကစားကြသည့်အခါကစားကြသည်မြန်နူစင်စင်များလွန်လျက်မြရယုံကလေးကိုဟိုတစုတစုရှိသောတောင်ကုန်းများတွင်ပြေးလွှာဆော့စားသည့်အခါကစားသည်တောင်ကုန်းများ၌ဆော့စားကြလေတိုင်းကျွန်တော်သည်မြရယုံများကိုစစ်ဆေးကြည့်ရှုလေရှိသည်ထိုအခါနားမလဲသည်အောင်ခိုင်ကမေးတတ်သည်မောင်ဘာရှာတာလဲမောင်ကမြရယသည်တီးပလာလို့ရှာကြည့်တာမတီးသေးဘူးမြရယသည်ကဘာလုပ်ဖို့လဲကျွန်တော်သည်မဖြေနိုင်ပဲခိုင်ကိုပြန်ကြည့်မိသည်ကျွန်တော်တို့တန်လီမျိုးသားကလေးများနဲ့မြရယာဒီဒီခွဲခြားမရသောမိတ်ဆွေမိတ်ယွင်းများဖြစ်သည်ထို့ကြောင့်လည်းမြရယာဒီကိုကျွန်တော်တို့အားလုံးသိသည်ယခုခိုင်ဒီမြရယာဒီကိုမသိဘူးဆိုသောအခါကျွန်တော်ဒီနားမလည်နိုင်အောင်ဖြစ်သွားသည်မြရယာဒီဆိုတာဘောပေါက်ဖောက်ဖို့လေအချိန်တွင်ခိုင်ဒီပို၍နားရှုပ်သွားဟန်ရှိသည်ဘောပေါက်ဖောက်တယ်ဆိုတာဘာလဲခက်ချေပြီဘောပေါက်ဖောက်သည်ဆိုသောမသိသောခိုင်ကိုကျွန်တော်မြေတို့ရှင်းပြရရမှန်မှန်မသိခိုင်ဘောင်ဘောင်တခါမှမတွေ့ဘူးလားခိုင်ကခေါင်းကလေးခါပြသည်ခိုင်တို့ဘဲကပြောင်းလာကြတာလေတရက်ကခိုင်ဘောင်ဘောင်တခါမှမဖောက်ဘူးလားဟဲ့အေးဘောင်ဘောင်ဆိုတာကခိုင်ပြွတ်တန်တွေ့ဘူးလားယင်တွေ့ဘူးလေအဲ့ဒီပြွတ်တန်လိုပဲသူကအပေါက်ကျင်းကြီးကလေးအပေါက်ကျင်းနဲ့ဝါးကိုခိုးရတယ်ပြီးတော့အဲ့ဒီအပေါက်နဲ့တော်ရုံဝါးချောင်းလေးကိုလုံးယူရတယ်အဲ့ဒီဝါချောင်းလုံးလေးကိုလက်ကင်နေပြီးတော့ဝါပေါက်ထဲကိုမြရာသည်ထဲဝါချောင်းနဲ့ထိုးသွင်းလိုက်ဘောင်ဆိုပြီးမြည်တယ်လူကိုမှန်လဲတိတ်ဆက်တာပဲအဲ့ဒါဘောင်ဘောင်လို့ခေါ်တယ်ခိုင်ဒီကျွန်တော်ပြောနေဒီကိုစိတ်ဝင်စားစွာနားထောင်နေသည်ကျွန်တော်စကားဆုံးသောအခါမေးသည်ခိုင်ကိုအဲ့ဒီဘောင်ဘောင်လုပ်ပေးမလားမောင်ဘောင်ဘောင်မလုပ်တော့ဘူးဒါပေမဲ့စိုက်ဘော်ဒီကုံကတိုက်ချောင်းမှာမောင်တို့ဦးစင်းရှိတယ်ပြီးတော့ဦးစင်းတို့ချောင်းထဲမှာဘောင်ဘောင်လို့ဖို့အကောင်းဆုံးဝါရှိတယ်။ဝါလုံးကထူထူမမလေး။အပေါက်ကလည်းကျဉ်းကျဉ်းလေးရဲ့။မြရယာဒီကလေးတွေထည့်ပြင်းရင်တော့မှတိတ်မြည်တာပဲ။ဦးစင်းကမောင်ကိုဘောင်ဘောင်အမြဲလှုပ်ပေးတယ်။ဒီနေ့တော့ခိုင်မို့ပါဦးစင်းကိုမောင်ဘောင်ဘောင်တစ်ခုလှုပ်ပေးခိုင်မယ်။ကျွန်တော်တို့ဒီတောင်ကုန်းအနှံ့ပြားရှောက်စားကြသည်။အပြန်တွင်ကျွန်တော်ကမိုက်ဒရိုရွက်များကိုခူးလေရှိသည်။အဲ့ဒီအရွက်ကဘာလို့ခိုးလဲ။ငပိရင်နဲ့တိုးစားရင်ခမင်းပူစားလို့ကောင်းတယ်။မွေးကမွေးတဲ့နဲ့ကျော်ခိုင်တို့အတွက်တဝက်ယူသွားဤတို့ခိုင်နဲ့ကျွန်တော်ရင်းနှီးလာခဲ့ကြတော့လေခိုင်တို့အိမ်ဘက်တော့ကျွန်တော်တခါမှမလဲခိုင်ကလည်းလဲရန်မခေါ်ကျွန်တော်တို့အိမ်မှာမှကြည်လျင်ညနေတိုင်း၌ခိုင်တို့အိမ်ချမ်းဝန်းအတွင်လမ်းလျှောက်နေတတ်သောခိုင်မများကိုတွေ့ရသည်ခိုင်ပြောပြထားသဖြင့်သူတို့နာမည်များကိုကျွန်တော်သိပြီဖြစ်သည်ခိုင်မကြီးသောနာမည်မှာကျိုင်ဟုခေါ်သည်ကျိုင်သည်ကောလိပ်ကျောင်းသူဟုကျွန်တော်သိရသည်ယခုကျောင်းပိတ်၍အိမ်ပြန်နေသည်ကျွန်တော်ကိုကိုဒီလဲကောလိပ်ကျောင်းသားဖြစ်သည်တို့ရတွင်ကိုကိုဒီကြောင်းပိတ်တော်လဲအိမ်တို့မမှန်ပြန်မလာတဲ့ခိုင်အမလက်မှာမြိုင်ဟုခေါ်သည်မြိုင်ဒီရခုနေကြောင်းပြန်ခွင်လျက်ခုနှစ်တန်း၌တိုက်မိဟုသိရသည်ခိုင်အောင်အငယ်ဆုံးကောင်မလေးကိုလိုင်ဟုခေါ်သည်လိုင်ဒီသုံးနှစ်သမီးသားရှိသည်အလွန်ဆော့၍အလွန်ငိုသောကောင်မလေးဖြစ်သည်သူတို့မှာညီမတွေများသဖြင့်ပျော်စရာကြီးဟုကျွန်တော်ကထင်မိသည်အီချင်းမြင့်ချက်ကိုလဲခိုင်ကိုပြောပြမိသည်ခိုင်သည်မျက်နှာကလေးမုံမုံတည်တည်နှင့်ပြန်ပြောသည်ညီမတွေများကြီးပင်မဲအလကားပါလိုင်ကတိတ်လူပါဝါတာခိုင်ကစားစရာဆိုရင်အကုန်ဖြည့်စည်းပြစ်တာဖေးနဲ့မေကလည်းခိုင်ကိုသာရိုက်တာလိုင်ဆိုဘယ်တော့မှမရိုက်ဘူးကြိုင်ကိုတော့တမိအကြီးဆုံးမို့အချစ်ဆုံးနဲ့မြိုင်ကိုတော့အလှဆုံးမို့ချစ်တာတယ်ကျွန်တော်ဒီမချိန်မနှက်ဖြင့်ပြန်မိသည်တို့ခိုင်ကိုရောခိုင်သည်မျက်နှာလေးမမဲရွရွဖြင့်နာကျေးစွာဖြေသည်ခိုင်ကိုသူတို့ကမချစ်ပါဘူး။ခိုင်ကိုသူတို့အားလုံးကမိခိုင်လို့ခေါ်တယ်။ခိုင်ကိုချစ်တာကဖိုးဖိုးတယောက်တည်းရှိတယ်။ခိုင်ဖိုးဖိုးရှိတယ်။မောင်မတွေးမိပါလား။ခိုင်ဒီရုတ်တရက်ပြန်မဖြေပဲနိုင်သွားသည်။မျက်လုံးကလေးများ၌မျက်ရည်တို့ဝဲနေ၏။အခုဖိုးဖိုးမရှိတော့ဘူး။ဖိုးဖိုးတည်သွားတာတစ်နှစ်လောက်ရှိပြီ။ကျွန်တော်ဒီခိုင်အတွက်စိတ်မကောင်းဖြစ်သွားမိသည်။ထို့ကြောင့်ခိုင်စိတ်ချမ်းသာပါစေတော့ဆိုပြန်ပြောရသည်။မောင်ကတော့ဖေဖေကရောမမေကရောကိုကိုရရောချစ်ကြတာပဲကိုကိုကလည်းကောလိပ်မှာဘီရောက်ပြီဒါပေမဲ့ကိုကိုက
จ้าอีโลจ้างไปเองเองเปลี่ยนลาดำเขาบุ๋มพาพี่ลูกเปลี่ยนมาลาเลยกูกูก็โอ้บาร์เลยเอตาตาตาเมฆาสุราเลิกเด้มาอาลูเปลี่ยนมาลาอุเด้ตาเมฆาสุราบาร์เลยตาเมฆาสุราก็เลยมาชี้เลยพาเลยร้องไม่ได้บุ๋มนี่กูกูนั่นเองอะพาลูกเขาเลยกูทัวร์ใครมาม่าจังกูไม่จีเอาไหมตีลาลูปีรอตาเมฆาสุราเลยใครไม่ไหลเอาไหมจันโอดีใครเบียบยาจะยาใจมีลายนกโจจีแม่ทำมีดีทุกเจ้าเลยตัวรู้อินเปตโตตัวมาเลยยันในรายนายมีในใจโนแป้งจะอัดจีแล้วชาวตัวอ่ะค่ะช่างยุ่ยจีมีดีใจยอมใหญ่มาสแตนจ้าตัวอับยูมีพิจารดีใจจวนมาตีตาตัวเลยมีจวนมีนาจันโอรู้จังมากูเรียนเซเรมาจังท่าจีมีกาช่วยมีก็สมัติเนี่ยกางกูเปียงพีวีอับยูโซลีน่าบูบูจัดดีฉันเอารูปจังนายชอบดูผิวมาฉันเอาตั้งเงินแต่งชงยี่อามาเช่นนี้แต่มีคนเดินมาแม่มาจีพี่ดีแม่มาจีก็กูมาเห็นกูมองสาวตัวจังนาจีมีไหวบุญในใจยังดีแม่มาจีได้แม่จีลาเด็กเพียฉันเอาอยากเรียนไหวอยู่น่าบูอับบูขยันมีกูฉันเอาจดจำที่ดีฉันเอารูปแมทริไฮสคูลจังนี่มาเวลาจะเปลี่ยนพ่อมียังดีคนเดินจะมีหูพี่ก้าข้างก็ต้องนั่งใจยามีจันโอ้ก็รีเร่จังเพื่อนลุงนี่ดอกค่ะใครดีไม่มีอะไรหลานนี่ดีมาจังตัวใหญ่ตั้งยังเจนนี่เนี่ยตัวเดล่าตั้งยังเจนนี่เนี่ยตัวเล็กขาเล็กตัวเล็กเดียวเท่าตัวเล็กขาเล็กตัวละเว่ถ้าพี่ใหญ่ใครงูมองเข้ามาละโอ้เข้ามาบ่ใครเนี่ยมองจู่ๆจังได้ยังมาบ่จะไปไม่ยังก็มองได้ไรมาละใครก็ไม่น่าลืมไม่ยุ่ยกังขาดียังก็อภิวเว่อภิวสุราคลีดีเนี่ยด้วยจังได้ยังละเสียดเลยตัวก็อคูตั้งยังจีนไปเรียทาวีตัวรู้เบียวจีนจังจะมาบ่ข้าอยู่มาขอจีนขอเลยข้างามาไล่เบาตัวนั่นไล่เองที่เขาขณะขณะขยันเลยจันโอดีข้างกูคิวน่าจะสวัสดีอยู่เสียเอียงกระดิบยาดีสิชาวข้าเองมองละขอบ้างไหมจังพูดในใจเองสู้ๆต่อจากไหมเนาะข้างดีจะจีนแก่ตัวเองตัวพ่ออยากเลยยิ่งยิ่งเอาของขาดีจังพูดในใจจันโอดีอวสานเลยวีนั่นน่ะสาวก็ขึ้นมากันสาดีแล้วสาวจีดีโอ้โถโมก้าสาดีมีอะไรอยู่ยังน่าอีมองก้าดีนี่ตีวันเรียกเอาหนีไปละอาจารย์เนี่ยส่งด้วยจังต้องรู้บ่เลยจันโอดีแล้วสาวจีก็เสียมสูตรบุเสียสูตรได้ใครนี่จันโออาจารย์เขาจันโอตั้งใจจะพี่ดีใครก็บาปลูจันโออาจารย์รู้เปล่าอะไรเฮ้อาจารย์เขาไปนี่นู่พาลูกเรียนจ้าเลยจันโอดีแล้วสาวจีอีบางพี่สุดที่นี่ดอกไปจีโก้และที่นี่ทบพี่ลายเฉยดีตัวใหญ่ด้วยและที่นี่ทบที่เดินหน้าดอกสกาโก้จันโอ้ก็เส้นหน้าพี่พี่ดีขณะขณะด้วยใจเอเซพี่เอาละอีบอดอถ้าพี่มันน่าใจการเนี่ยอุลีกูพูดกับจีเนี่ยทอลี่เนี่ยด้วยพี่สีตัวเลยที่เราส่งยีทอลี่รู้เลยเอเซพอเข้าละดอกสาวจีดีเงี้ยสิมีมีเอพี่บัวกันเลยก็พูดรู้เองเลยสวยมีเงี้ยชอบมาในดูพี่ดีเพื่อนในมือก้าเลยตัวก็สวมอยู่ตาเจนี่มาเดียวตัวเองสั่นดีกูพูดเก่งมาจันโอรุเองมาจ่ายบาพี่อ่ะกูพูดเก่งในซาเลนจอซาอูจีอันน่าสงพี่ดีเชื่อคุณเลยสวยๆคนนี้ดีมองดูตัวสวยปารีชอบอยู่นี่อะไรพูดเก่งงงงาพับพี่รู้ใจยามาเลยฮะดอลลี่โอ้ไม่หล่อองค์เป็นไหมดอลลี่หัวใจเจ้าจันโอมองมองเบียวเบาดอลลี่บาดาดอลลี่สิเทก้าไม่หล่อน้ำหัวละจอซาอูจีดีตู้ขนาดกูอีเป็ดจีเพียงจันโอ้กูลายดีจันโอ้ก็อาแข้งกูแบบยืดอายาอังซาบีมาใครโน่เองแบบทวีลากันดีใครโน่เองเวอจวยอีเจนดีจันโอ้อจวยปัทมาอุซงเชื่อชาบูเจนพี่ดีเอวานายจันโอ้ตัวเด็ดดีจันดีจันโอ้กูเปียงชูชูเพียงซาจีเนบีชูนองนองซาดีอะลูลูจีลูกาวเมปากีซาจ้าลาวาเลยจันโอ้ก็ตู้กูดีดีเปียงจีเพียดีจังตัวมันรู้ข้างหลังเขาละใจดีอ้าวหันมาลงกลิ่นยาผิวเย่เจ้าเมดีไปข้างหลังจูระเขาเด็กข้างหลังจูระใจดีพากูตัวโบจ้าดีเมดีพี่องค์ใหญ่ตัวบีเอ็งยันด้วยตัวแรงกว่าดียายฮอริมาลาจิจันฮีฮัวเอ็งอามาข้างกูจังหลังจูตระฮีจันโอดีใจกูใส่โซตัวดีข้างกูจังหลังจูดีอาพากูใจดียี่จีคุณจะเลวยี่ยายอาอบยองนี่ยาดันีทุกเจ้าชุดเดียวกันผู้เบียดดีใครก็จ้องหน้าจูระสั่นลาบยา
ဘာပြောလဲခိုင်ကိုကြောင်းလာကြတာဆန်းစလားလို့မေးနေတာကြိုင်ဒီမျက်မှောင်လေးကြုံနေရမှာလက်ခုပ်တီးကရဲသည်ထိုးစင်မြန်ရောက်လာသည်မမဘာရီသဘောကျနေလဲဟောဒီမှာကွယ်ခိုင်ကိုကြောင်းလာကြတဲ့မြန်ကလည်းကျွန်တော်ကိုစူးစိုက်ကြကြည့်ပြီးသဘောကျစွာရဲပြန်သည်ကျွန်တော်ဒီမမျော်လင့်မဲအဖြိုးနှစ်ဦးရှိတွင်ရောက်နေသည်အမှန်ကိုဝန်ခံရလျင်ကျွန်တော်အနှင်းငယ်ရှဲ၍ဒေါသလည်းထွက်နေသည်ကြာလျင်သူတို့နှစ်ဦးနှင့်ကျွန်တော်ဘာဖြစ်မည်မသိကံအားလွန်စွာခိုင်တို့မိမိထွက်လာသည်ဟဲ့ကြိုင်ဘာရီသဘောကျနေရလဲအကြီးမကပြန်ဖြေသည်ဟောဒီမှာခိုင်ကိုကြောင်းလာကြုံနေတယ်အဖွာကြီးကကျွန်တော်ကိုပြုံး၍ကြည့်နေခိုင်မြိုင်ဒီသူ့အမကဲ့သို့ပင်လက်ခုပ်တီး၍တန်းတော်ဆိုသည်ခိုင်ကိုကြောင်းလာကြုံတဲ့မိမိဟာဟာမိခိုင်ကတငယ်ချင်းတွေဘာရီရလို့ပါလားကြိုင်ကလည်းမြိုင်ကိုထောက်ခံရင်းလိုက်ဆိုသည်ဟာဟာဟုတ်တယ်ခိုင်ကတငယ်ချင်းတွေဘာရီရလို့အဖွားကြီးဒီတမီးများကိုမျက်စောင်းထိုးဟန်တာ၍ဆို၏ကြိုင်တို့ကလည်းခလေးကိုအလကားရှောင်းလာလာလူကလေးအိမ်ထဲဝင်ထိုင်မိခိုင်ထမင်းစားနေတော့သူတို့နော်ဦးဒီမျက်နှာဘိုးတက်၍ကျွန်တော်ကိုစိုက်ကြည့်သည်ကျွန်တော်ကလည်းသူတို့ကိုပြန်၍အကဲခတ်ကြည့်နေမိသည်ကြိုင်ဒီအသားဖြူ၍မျက်နှာတော်တော်ဖြင့်ခိုင်နှင့်မျက်နှာချင်းဆိုင်သည်ညာဘက်ပါတွင်စပင်တဲမှဲ့တလုံးပြုံးလိုက်ရင်တမျိုးလာသည်မျက်တောင်ကော်ကြီးများကိုပုတ်ခတ်ပုတ်ခတ်ဖြင့်ကျွန်တော်ကိုကြည့်နေကဲပြုံးရတဲ့မျက်လုံးများကလည်းအယောင်တစ်ဖြက်ဖြက်လက်နေသည်မြိုင်မျက်နှာကလေးမှမဝုန်းဝုန်းပြပြဖြစ်သည်တင်းနေသောနှာခေါင်းလေးများကအလွန်လှသည်လူတစ်ယောက်ကိုကြည့်လိုက်ရင်ညာဘက်မျက်လုံးကိုမတင်၍ဘဲဘက်မျက်လုံးကိုဆင်းလျက်ကြည့်ပုံမှာတမျိုးတင်တယ်သည်အတန်ကြာငြိမ်နေကြပြီးမှမြိုင်ကမေးသည်မင်းနာမည်ဘယ်နဲ့ခေါ်လဲမောင်မောင်ညီမနှဦးသည်တဦးမျက်နှာတဦးကြည့်ကြသည်ထိုနောက်မြိုင်ဒီပြုံး၍ကျွန်တော်ကိုပြောသည်မောင်ကြီးလာတဲ့အခါဒီနာမည်ကိုအပြိုရိခွေရဲမှမဟုတ်ဘူးကျွန်တော်ဒီသူ့စကားကိုနားမလဲထိုကြောင့်ပြင်မိသည်ဘာဖြစ်လို့မခေါ်ရရမှာလဲညီမနှံဦးဒီတက်ဦးကိုတို့ကြီးကရဲကြပြန်သည်မောင်နာမည်ကကြောက်စရာကြီးအပြိုရိဘယ်ခေါ်ရဲမလဲခင်ဗျားတို့အပြိုရိမဟုတ်ဘူးလားကျွန်တော်မိကုန်းကြောင့်ညီမနှစ်ယောက်စလုံးအရေရက်ခါမျက်လုံးပြူးသွားကြသည်ဘာပြောတယ်ကွယ်ခင်ဗျားတို့အပြိုရိမဟုတ်ဘူးလားမြိုင်ကပြန်ဖြေသည်ဟုတ်တယ်လေမောင်ကအပြိုဆိုတာသိလို့လားသိရပါဘောအပြိုဆိုတာအာဂျီစတိုင်များတယ်ပြီးတော့နောက်ဘိုးတွေလည်းအပေါ်ခံရတယ်ဤအချိန်ညီမနှစ်ဦးရုတ်တရက်ဘာမှပြန်မဖြေနိုင်အတန်ကြာပြီးမှမြိုင်ကပြန်မေးဖို့ထုတ်သည်အခုနင်းကမောင်ကမမတို့ကိုအပြိုလို့အပြိုလားလို့မေးတယ်နော်ဘာလို့မေးရတာလဲကျွန်တော်နာမည်ကိုအပြိုတွေခေါ်မှတိတ်ကြောက်တယ်ဆိုဘာဖြစ်လို့မမတို့ကတော့ခေါ်ရတယ်လဲညီမနှံဦးဒီကြောင်သွားပြီးမှပြိုင်သူရေမောကြသည်။ကြိုင်သည်အာဃာတတိဟိကိုထုံးအောင်ကြီးရဲ့လို့မပြောရဘူးဟုဆို၍ထာယာမထကကျွန်ုပ်ဘေးတွင်ဝင်ထိုင်လျက်ပခုံးကိုပွေပြီးစကားဆက်ဆိုသည်။မမကြိုင်ကမောင်းကိုချစ်လို့ကြည်သာတာပါ။ပြီးတော့မောင်းကိုကိုလိုတတိရှိလာလို့စမ်းကြည့်တာ။ကျွန်တော်ဒီချိန်နဲ့သာသဖြင့်အတန်ချိုးစားပြင်၍မေးသည်။မမကြိုင်ကကိုကိုကိုသိသလား။သိတာပေါ့ကွာ။မင်းကိုကိုကတခင်ကြောင်သားပဲ။သူ့ကိုမမကြိုင်တို့ကြောက်တယ်ကွယ်။ကိုကိုကကြောက်စရာမကောင်းပါဘူးကိုကိုအကြောင်းသိရင်ကိုကိုကိုမမကြိုင်တော့ချစ်သွားမှာပါကျွန်တော်ကရိုးသားတာဆိုတော့လေကြိုင်ဒီမျက်လုံးလေးများပြူပါးစပ်ကလေးပြဲသွား၍ပါးလေးများလေးနီးရဲသွားသည်မှတ်ကြရောမှတ်ကြရောမြိုင်ဒီထိုးထိုးအော်ရရင်အိမ်တွင်တို့ပြေးဝင်သည်ကြိုင်ဒီအဆက်ပြေပြုံး၍ကျွန်တော်အားစိုက်ကြည့်နေခိုင်ခိုင်ဒီလွဲကလေးလွဲလျားထွက်လာသည်ကျွန်တော်ဒီကြာကြာမဆိုင်တော့ပဲနေရာမထကထွက်သွားသောအခါခိုင်ဒီနောက်မှလိုက်လာသည်ခြံဝါရောက်မှကျွန်တော်လှည့်ကြည့်လိုက်တော့အခါအိမ်တကားပေါင်း၌မြိုင်ကျိုင်းတို့အပြင်လှိုင်းအပါဝင်တိမ်သားလုံးကျွန်တော်တို့ကိုထွက်ကြည့်နေကြသည်အနှဲငယ်အနေရထိုင်ရခက်ရီစိတ်လည်းမကြင်မနှက်ဖြစ်မိတော့ကျွန်တော်ကခိုင်ကိုမေးသည်ခိုင်ကိုမောင်းကြောင်းလာကြတာသူတို့ဘာလို့ထူးထူးဆန်းဆန်းဖြစ်နေရတာလဲခိုင်ဒီရုတ်တရက်မဖြစ်နိုင်ပဲစဉ်းစားတရားငိုင်းနေ၏ထိုနောက်မှတိုးတိုးလေးဖြစ်သည်ခိုင်ကိုအရင်ကဘယ်သူမှကြောင်းလာမကြဘူးကျွန်တော်ဒီခိုင်ကိုတနာသွားသည်ဒါဖြင့်အရင်ကခိုင်မှာတနေခြင်းမရှိဘူးလားခိုင်ဒီမဖြစ်ပဲသူ့မျက်တောင်ကော်လီများကိုစင်ကြလျက်မြေပြင်သို့သာဆိုက်ကြည့်ရင်းလျှောက်လာသည်ကျွန်တော်ဒီရက်လိုက်၍ခိုင်ဤလက်လီများကိုဆွဲယူသည်အခုမောင်ကခိုင်တနေခြင်းမဲတိလားခိုင်နဲ့မောင်ဘယ်တော့မှရံမဖြစ်ဘူးနော်ခိုင်ဒီမျက်လော်လေးလှန်၍ကျွန်တော်ကိုကြည့်သည်ဘာကြောင့်ရံမသိခိုင်မျက်လုံးလေးများတွင်မျက်ရည်ဝဲနေသည်တို့ရတွင်ခဏအကြာနိုင်မှုပေါမမမနေနေကလေးများထက်
ပချိုက်လေးများပေါ်အောင်ပြုံးသည်။ကျွန်တော်တို့နေရာရောက်မှကျောင်းစီတို့လမ်းဒီနေရှောဆင်းလျက်ရှိ။ကျွန်တော်နဲ့ခိုင်ကြီးပြိုင်တူရေမောလိုက်ပြီးတအူးလက်တအူးတွဲ၍နေရှောဆင်းနေသောလမ်းကလေးအတိုင်းရွှေရွှေမြူးမြူးပြေးဆင်းလာခဲ့ကြသည်။ငါခိုင်နဲ့လည်းကျောင်းနေစဉ်ခိုင်နဲ့ကျွန်တော်တို့ကျောင်းသွားလျင်တန်လီမျိုးကတဲ့ဝင်းကြီးအနောက်ဘက်လမ်းမှာသွားလိရှိသည်မိုးသည်သောအခါများ၌ခိုင်နေကျွန်တော်တို့ကိုဦးလေးကိုဖိုးခင်ကကားဖြင့်လိုက်ပို့ပေးသည်ထိုအခါများတွင်လည်းမြိုင်လေကျွန်တော်တို့နှင့်အတူလိုက်ပါလာတတ်သည်ခိုင်နေကျွန်တော်ကမူကုန်းကြောင်ရှောက်ကြောင်းတရသည်ကိုပို့တော်ကြသည်ကျွန်တော်တို့အိမ်မှထွက်ခဲ့ရေးယုံကြီးကိုကြော်ရွေ့ခွေကကြောင်းသို့သွားသောလမ်းပေါ်ရောက်သောအခါလက်ဝဲအိမ်၌လက်ဝဲဘက်၌စိတ်မင်းမများကိုတွေ့ရသည်ကြောင်းဝင်းစားအချင်းဆိုလျင်အရေးကင်းသောစိတ်ပန်းမင်တို့ထံရဲရဲနေသောဗရမယာပွင့်တို့ပင်လုံးကျို့ဖုံးလွှမ်းနေသည်ကိုတွေ့ရသည်။ကျောင်းဘက်သို့နီးလာသောအခါစိန်လန်တောက်ပြောင်သောအရွက်ထူထူတို့ဖြင့်စီစီပေါက်နေသောရာဘာပင်တို့ကိုတွေ့ရသည်။ရာဘာပင်အောက်တွင်ဝင်ရှာသောအခါရာဘာတီကျောက်တစ်လုံးစနှလုံးစကိုတွေ့ရမည်ဖြစ်သည်။ခိုင်ကြီးရာဘာတီကျောက်များကိုအလွန်သဘောကျသည်။ရာဘာတီကျောက်သည်မြောက်ကောင်းနှင့်တရံတူသည်။မျက်စိနေရာပဇက်နေရာနှာခေါင်းနေရာအကုန်ပါသည်ရှိပီးသားမျက်နှာအင်္ဂါရဲ့နေရာတို့တွင်ခဲတဲ့ရောင်စုံဖြင့်ထက်မှန်အရာဖော်ပြလိုက်သောအခါပြူးကြောင်ကြောင်ဆက်ပြဲပြဲဖြင့်အသေးရစရာလေးကောင်း၍ချစ်စရာကောင်းသောအခါမြောင်မျက်နှာပြပီးသားသာပေါ်လာသည်ခိုင်နေအတူကြောင်းသွားရသည်မှာပျော်စရာကောင်းသည့်အခါလဲကောင်းသည်ဆွေးညစ်စရာကောင်းသည့်အခါလဲကောင်းသည်ကျွန်တော်တို့ကြောင်းလန်းနေကတဲ့ဝင်ကြရှိရှေးလျောက်သောကုန်းမြစ်တော်တကြီးတစ်ခုရှိသည်ရင်ကုန်းမြင့်ကြီးမှာမီးရထားလဟောင်းကြီးဟုသိရသည်ခိုင်နေကျွန်တော်သည်ကြောင်းတို့ရိုးရိုးတန်းတန်းမသွားလိုက်တန်းပြေးတန်းကစားရင်းသွားလေရှိသည်ခိုင်ပြေးလဲရောက်တော့လဲခိုင်ကတက်တက်မမတ်ဆွပြေး၍ကျွန်တော်ကခဏချင်းဖမ်းမိသည်ကျွန်တော်ပြေးလဲရောက်တော့မီးရထားလဟောင်းကုန်းရိုးတန်းပေါ်တို့တက်ပြေးသည်မီးရထားလန်ကုန်းရိုးတန်းပေါ်ရောက်မှကျွန်တော်ကကုန်းအောင်တို့အရှိန်နှင်းခုံပေါက်ပြေးစင်းသည်ခိုင်ဆင်းလိုက်တော့အခါကျွန်တော်ကကုန်းပေါ်တို့ပြန်တက်ပြေးပြန်သည်မလိုက်နိုင်သောအခါခိုင်သည်မြေပြင်တွင်ထိုင်ချ၍ငုံမဲမဲဖြင့်စိတ်ကောက်နေတတ်သည်ထိုခါမျိုးတွင်ကျွန်တော်ကသူ့အနာတမင်သွား၍အမိခံရသည်ဤသို့အမိခံမတော်မှခိုင်မျက်နှာလေးသည်ချက်ချင်းပြန်လဲပြုံးရွှင်လာတတ်၍နေရာမှထားလိရှိသည်နေဦးတော်မှအဲ့ဒီနေရာကမယွင်းနဲ့ခိုင်ကစိန်ခေါ်မှလိုက်ရမည်သီလားဤသို့ပြောပြီးခိုင်သည်ကုန်းပေါ်သို့ရအောင်ပြေးထွက်သွားသည်ကုန်းထရောက်မှအောက်၌ရှိသောကျွန်တော်ကိုပြုံပြုံကြီးပြန်ကြည့်ကရှာထုတ်ပြရင်မောင်းရင်မောင်းရင်စိန်စိန်ဟုမထီလေးစားဟန်နောက်ပြန်ခေါ်တတ်သည်ကျွန်တော်သည်ကုန်းပေါ်သို့၄၅၀လမ်းတအားပြည့်တတ်ဟန်ပြူသည်ထိုအခါခိုင်ကအလက်တကြားဟစ်အော်ရင်ကုန်းအောက်သို့ပြေးစင်းသည်ညံသမားကျွန်တော်ကကိုရှိန်သက်ပြီးဖြစ်နေသည်ဖြင့်ခိုင်ပြေးစင်းသည်ကိုတွေ့သည်နှင့်တပြိုင်တည်းကိုကိုလက်ကတဟုံတို့ပြေးစင်းအမိဖန်သည်ခိုင်ကိုလေးကိုဖတ်သိမ်းကဖမ်းမိသည့်ခန္ဓာ၌ခိုင်ရောကျွန်တော်ပါမြေပြင်သို့လုံထွေး၍လိမ့်ကျသွားသည်မြင်းမြတ်နာနာကျွန်တော်တို့မငိုကြတယောက်ကိုတယောက်ဖမ်းရင်တခိခိရဲမောကြသည်မောင်ကမကောင်းညံများတယ်ဟုတ်မောင်ကဘာညံများလို့လဲမောင်ပြေတော့ကတော့ခိုင်ကကောင်းကောင်းလိုက်ခဲ့တယ်မောင်ကြတော့ညံများတယ်ကျွန်တော်ကသဘောကျစွာတဟဲဟဲရဲမောသည်ကောင်းပြီလေခိုင်ပြန်ပြေးမလားမောင်ကောင်းကောင်းလိုက်မယ်ဟဲ့အင်းတော်ပြီခိုင်မောပြီခိုင်မောလျင်ကျွန်တော်ကဆက်မကစားတယောက်ကိုရင်ပေးနေသောဖုံမှုများကိုတယောက်ကစင်ကြယ်အောင်တုတ်ပင်ရင်ကြောင်းဆက်တက်လာကြသည်စိတ်မကောင်းစရာစိတ်ညစ်စရာကောင်းသည်မှာတခါတည်းရန်အတိတ်ပဲမရှိသောမဟုတ်တာလုပ်ခြင်းသောခိုင်ကြောင့်သာဖြစ်သည်ကျွန်တော်တို့ကြောင့်နေမလက်မကန်နိုင်ယောက်ကြီးတစ်ခုရှိသည်ယောက်ကြီးဤမြေနေရန်တွင်မှာနီနီဝါဝါရှိပြီးအောက်ခြေ၌မိုးရင်းဆိုလျင်နီဝါသောရေများရှိတတ်သည်ခိုင်သည်မပြောမဆိုပဲငေါထွက်နေသောကံမဆွန်တို့ပြည့်ရစ်တက်သွားသည်ကံမအစွန်ပြားတွင်အသေးရစွယ်ရရင်အောက်တို့ငုံကြည့်တတ်သည်ခိုင်ဘာလို့လုံရလဲလိတ်ကြလိမ့်မယ်ကျွန်တော်ကသတိပေးလျင်ခိုင်ကအစွန်ဘက်ပို့တိုးလိရှိသည်ကျွန်တော်ကခိုင်နောက်ကက်ခါသူ့လက်ကလေးကိုအတင်းဆွဲခေါ်ရသည်ခိုင်ဘာလို့ထားလဲလိတ်ကြလိမ့်မယ်ခိုင်ဒီမပြုံးသည့်လည်းမဟုတ်ပြုံးသည့်လည်းမဟုတ်သောမျက်နှာလေးဖြင့်ကျွန်တော်ကိုမျက်မှောင်ကြုံကြည့်ရင်းပြန်ဖေးသည်ခိုင်ဘာသာလိတ်ကြသွားလဲဘာဖြစ်လဲကျွန်တော်ဒီခိုင်ကိုအနေငယ်စိတ်ဆိုးသာပြန်ကြည့်မိသည်ခိုင်ကလိမ့်ကြရဲ့ပဲမောင်ကမှခိုင်ကိုလိမ့်မကြစေခြင်းပဲကိုခိုင်ဒီအလွန်တက်နိုင်သောကောင်မလေးဖြစ်သည်
ကျွန်တော်စိတ်ဆိုးမသည့်တော့အခါခေတ်ခနေရဲကချော့တရားစင်ကြီးပြေးပြန်သည်မောင်ကလည်းအလကားစိတ်ဆိုးတယ်ခိုင်ကရောလက်ကျရဲပါမလားကဲသူ့စကားနဲ့သူ့အမူအရာကြောင့်ကျွန်တော်ကစိတ်ပြေပြီးပြန်ရဲတော့အခါခိုင်သည်တက်မျိုးကုန်လာပြန်သည်အဲ့ဒီယောက်ျားအောင်စင်ကြီးကြရအောင်အိုးခိုင်ကလည်းဟုတ်ကဟုတ်ကဘာလို့ဖို့စင်ရမှာလဲဟိုအောက်ကရေတွေရှိရလေတွားဆော့ရအောင်ဒီဘော်ကမြောင်းတွေမှာလည်းရေတွေရှိတာပဲခိုင်ဆော့ခြင်းဆော့ပါဒါပေမဲ့အင်ဂျီတွေပဲကုန်မယ်ဟေးအဲ့ဒီကရေတွေကိုစော့ခြင်းနဲ့မောင်မလိုက်ခြင်းနဲ့နီးခိုင်စင်းမယ်အမှန်ကခလေးများအမြင်၌ကြောက်ကြီးဖြစ်တော့လဲစင်စစ်တော့မို့လူအရက်နှက်ပြန်သာသာနဲ့ဒီခိုင်ဒီပြောမနိုင်စုံမရသူ့လွယ်ကလေးကိုကျွန်တော်အနီးပြစ်ပေးခဲ့သည်နေလျှောရပန်းမှာနေ၍ကြိုင်တွင်သို့ကုတ်ကက်စင်းသည်ကျွန်တော်ဒီစိတ်တူတူရှိသဖြင့်စင်းမလိုက်ပဲအပေါ်၌သာအော်ပြောနေသည်ခိုင်ပြန်မလာဘူးလားဒါပဲနော်မောင်ကြောက်သွားနေမယ်ကျွန်တော်ဘာပြောပြောသူ့ကိုတားမရမှန်းသည်တဖြင့်ခိုင်သည်ကြောက်တွင်းသို့ဆက်စင်းသည်ကြောက်အောင်ရောက်သွားသောအခါနေဝါသောရှုရင်များကိုလက်နှင့်ဆန်းဆော်ရင်းကျွန်တော်ကိုလမ်းခေါ်သည်မောင်ကြီးစင်ငယ်ရေတိန်တိန်လေးရဲ့ဟဲ့ဟောဒီမှာခင်လေးရေလည်းရှိရဲ့ခိုင်ကကျွန်တော်ကိုသူ့စီခေါ်တဲ့ကဲ့သို့ကျွန်တော်ကလည်းခိုင်ကိုပြန်ခေါ်သည်မိခိုင်တက်ခဲတော့ကြောင်တက်နောက်ကျနေဦးမယ်ခိုင်သည်ကျွန်တော်ပြောသည်ကိုမမှုပဲမျက်စိမိပြပြောင်ပြကရှိဆက်တွင်ဟိုပြေတိပြင်းနေဆက်ဆော့နေသည်ခိုင်ဒါပဲနော်ကြောင်းကြရင်ဆီယမ်မကိုလည်းတိုင်မယ်အိမ်ကြရင်လည်းအနီကိုတိုင်မယ်ဤသို့ကျွန်တော်၆နှစ်ဖြစ်သည်တို့ရတွင်ဘယ်တော့မှပြတ်မတိုင်ခဲ့ဘူးကြံရမရသည့်အစုံကျွန်တော်ခိုင်ကိုနိုင်ရသည်အေးအေးမတက်နဲ့ဟောဟိုမှာမမမြင်လို့လာပြီ၆အောင်မှခိုင်သည်မျက်လုံးလေးအပြူသားဖြစ်သွားသည်သူ့လက်ကလေးများကိုရေပြင်တွင်ပပတ်ဖြင့်လျင်မြန်စွာဆေးလိုက်ပြီးချောက်ပေါ်တော့ပြန်တက်၍ကြိုးစားသည်ချောက်သည်အတံမဲ့သည်ရေတို့ဖြင့်လဲချောနေသည်ဖြင့်စင်းစင်ကလွယ်တော့လဲတက်ရံမှခက်သည်ခိုင်သည်လေးဘက်လေးထောက်၍ကုန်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 ဖြင့်ချောက်နေရန်ကိုတွေ့ကတတ်သည်တို့ရတွင်အပေါ်မရောက်အောက်သို့သာပြန်လျှောကြနေသည်မိုက်ဆိုးသောကောင်မလေးသည်ငုံမဲ့မဲ့ဖြင့်ကျွန်တော်ထံမောကြီးကအတံတုံတုံဖြင့်လှမ်းအော်သည်မောင်ခိုင်ပြန်တက်လို့မရတော့ဘူးကျွန်တော်လက်ခုပ်တင်ရင်မခံချင်အောင်ပြောသည်ကောင်းနေကောင်းနေမောင်စားမပြောလားမတက်နိုင်တာကောင်းနေခိုင်သည်နေရန်ကိုကုတ်ကက်တွေတက်ရေးပြန်တက်ရန်ကြိုးစားပြန်သည်တို့ရတွင်မအောင်မြင်ပဲပြန်လျှော့ကြပြန်သည်ဤချိန်တွင်မူခိုင်သည်၆ရေအောက်ဆက်တွင်သူ့မျက်လုံးများကိုလက်မောင်းလေးများဖြင့်ပို့ရင်အောင်ငူတော့သည်ခိုင်ငူသောအခါကျွန်တော်ကမနေနိုင်တော့ပဲလှမ်းအောင်ရသည်ခိုင်ငူမနေနဲ့မောင်အလကားပြောတာမမမြင်လို့မလားဘူးမောင်ဆင်းလာခဲ့မေးကျွန်တော်ဒီကျွန်တော်လွယ်ကိုပြချကခိုင်စင်းတော့လမ်းလေးအတိုင်းလိုက်၍စဉ်းစားသည်ကျွန်တော်အောက်ရောက်တော့အခါခိုင်ဒီမျက်ရည်ကြာမှပြုံးကြည့်သည်ခိုင်တိတ်ဆိုတာပဲကြောင်းတော့ကြတော့မယ်ပေပေခိုင်လက်မဟုတ်ပေကျွန်တော်ကခိုင်လက်လေးကိုလက်တစ်ဖက်ဖြင့်ဆွဲကကြံလက်တစ်ဖက်ဖြင့်ခြောက်နိုင်ရန်ကိုကုတ်ကက်တွေ့တတ်သည်ခြောက်ချီမှရေတို့ကြောင့်ခိုင်ဖနဲ့ရောကျွန်တော်ဖနဲ့ပါဆွဆွဲရှုံနေသည်ဖနဲ့ဆုံများဖြင့်ထိတော့အခါတကူကချော်နေတော့နေရံမြေဒီပို၍ချော်၍ခြေကုန်းမရပဲရှိနေသည်သုံးလေးချိန်ကြိုးသားပြီးတော့အခါကျွန်တော်လက်လျှော့ရသည်ခိုင်ကမူသည်ကျွန်တော်ကမူခြောက်အောင်မှအပေါ်သို့မော်၍ဟူဟူသည်သည်ကြည့်သည်ခြောက်ကပါကြီးသည်မြင်းမစွာကျွန်တော်တို့အပေါ်မုန်းနေသည်ကျွန်တော်သည်ခြောက်ဘက်လည်းလှည့်၍ဟူဟူသည်သည်တက်လန်းကိုကြည့်သည်တက်စီရလန်းကိုဘယ်စီးမှမမြင်ထိုစဉ်တွင်ကျွန်တော်နှင့်ခိုင်ဤအသေးနှလုံးတို့တုံလို့ခြောက်ကြစေသောခေါင်းလောင်းတန်ကိုကြားလိုက်ရသည်ဟောခေါင်းလောင်းတန်ကြားတယ်ကြောက်တက်ပြီမောင်တို့ကြောက်တက်ပြီကျွန်တော်အပါနိုင်ခိုင်ဒီအယူမလေးတပွဲအော်ဒီကြောက်တက်ခေါင်းလောင်းတန်ဒီအလွန်ရှည်ဒီဟုကျွန်တော်စိတ်၌ထင်မိသည်ခေါင်းလောင်းတန်ရှည်သည်များစိုးရင်ပူပန်မှုတို့သည်ရှင်၌မြင့်တက်လာသည်မောင်ကြောက်တက်နေပြီခိုင်တို့ဘာလို့မလဲခိုင်ကမေးတော့လဲဘာလို့ရမည်ကိုကျွန်တော်မသိအတန်ကြာစဉ်းစားပြီးမှခိုင်စိတ်သက်သာအောင်ကျွန်တော်ကကြံပန်ပြောရသည်မပူပန်တဲ့ခိုင်ရတော်တော်ကြာလူကြီးတရားဒီနားဖြတ်သွားရင်မောင်လှမ်းခေါ်ပါမယ်ဒါဖြင့်ကြောင်းတော့ကြတော့ဘယ်နဲ့လုံမလဲတိတ်နောက်ကြမှာမဟုတ်ပါဘူးခိုင်ရတို့အပေါ်ရောက်တော့ခြေလေးလက်တွေဆေးပြီးကြောင်းသွားကြတာပေါ့ဆီယမတွေမင်းရင်ထမင်းချက်တာနောက်ကြတာလို့ပြောမယ်ကျွန်တော်စကားကြောင်းခိုင်ကြီးစိတ်သက်သာဟန်ငြိမ်သွားသည်မျက်တောင်များကြားတွင်မျက်ရည်တို့တွဲခိုလျက်တချီတချီတွင်မူရှိုက်နေသေးသည်ကျွန်တော်ကခိတများဆောင်ရင်လူရိပ်လူရောင်တွေးလိုက်မိထင်သည်တို့ရတွင်မိသူမပေါ်မလားလူသူအစားကြောင်းမ
အတန်းခေါင်းလောင်းတန်းသာထပ်ပေါ်လာသည်နောက်ထပ်နာယီဝဲများစိတ်ပြတ်စွာစောင့်နေစဉ်ကျွန်တော်တို့မျှော်လင့်နေသောလူရိပ်လူရောင်ကိုတွေ့ရသည်ထို့သူသည်ကျောက်ထိပ်တွင်ရှိသောကျွန်တော်တို့၏လူရင်းများကိုကောက်ကြည့်ကာဝေခွဲမရအောင်ခိတ္တနိုင်နေသည်ထို့နောက်ပတ်ဝန်းကျင်ဟိုဟိုဒီဒီကိုကြည့်သည်ကျောက်တွင်ကိုမကြည့်မိသည်ဖြင့်ကျွန်တော်တို့ကိုသူမတွေ့သည်တို့ရာတွင်သူ့ကိုတဲတဲကွဲကွဲမြင်ရသောအခါ၌လန့်သွားသည်ဟိုက်ဦးပိုးဖြူကြီးကျွန်တော်ကလှုပ်ခနဲ့ပြောင်းမိသည်ကိုအလိုက်မသိတော့ခိုင်ကတိုက်တွန်း၏ခေါ်လိုက်ခေါ်လိုက်"အိုးခေါ်လို့ပဲဖြစ်မလဲ"ကျွန်တော်တို့တန်လင်းမြို့တွင်ပင်စင်စားရရှိများအလွန်ပေါ်သည်အားလုံးလူလူမှလည်းကျွန်တော်တို့နှင့်ဆွေမျိုးတော်လင်တော်မတော်လင်ရင်းနှီးခင်မိတော့အဖိုးကြီးများဖြစ်သည်အဖိုးကြီးများပြီးပြီးစီကန်းကြီးကအလွန်စူပူမောင်ဝဲတတ်သည်"သူတို့အထင်ကျွန်တော်အကြောက်ဆုံးကကျွန်တော်အဖိုးဖြစ်သူဦးဖိုးရင်ဖြစ်သည်"သူကပင်စင်စားရဲရှာရှိဖြစ်သည်သူကဲ့သို့ပင်ကျွန်တော်ကြောက်တော့တခြားအဖိုးကြီးနှစ်ဦးမှနာမည်ကိုကပင်ကြောက်စရာကောင်းသည်ကြားကြီးမောင်နှင့်စင်မောင်ကြီးဟုဖြစ်သည်ကြားမောင်ကြီးနှင့်စင်မောင်ကြီးဟုတည်းယခုကျွန်တော်တွေ့နေရသောဦးဖိုးဖြူကြီးမှလည်းအထက်ပါအဖိုးကြီးများနေသူကျွန်တော်ကြောက်ရသောအဖိုးကြီးပင်သည်သူသည်ပင်စင်စားရာဇဝဲအုပ်ကြီးတဦးဖြစ်သည်ကျွန်တော်အမေ၏အဖေကျွန်တော်အဖိုးနှင့်တန်ငယ်ချင်းဖြစ်၍ကျွန်တော်ကမြေတရောက်ပေါ်မှာနိုင်နေဆုံးမသူဖြစ်သည်ကျွန်တော်တို့ဤကြောက်ကြီးတွင်ရောက်နေမှသူသည်လေဤစည်းကမ်းကြီးသောအဖိုးကြီးသည်ကျောင်းသို့လည်းလိုက်တိုင်းမီအိမ်သို့လည်းလိုက်တိုင်းမီသူ့အိမ်မှာလည်းဤကြောက်အနီးတွင်ရှိသည်ဖြင့်ကန့်ဆိုးကျင်သောကြောင့်သူနှင့်ကျွန်တော်တို့လာတိုးခြင်းဖြစ်သည်ကျွန်တော်သည်သူမမြင်အောင်ပုံရံနေရာရှာရသည်တို့ရတွင်အပေါ်စီးမှကြည်သောအဖိုးကြီးသည်ကျွန်တော်တို့အားမကြမီတွေ့တော်သည်ဟဲ့တောက်ကျုံနေကလေးနှစ်ယောက်ပါလားမျက်စိမှောင်သောဥဖိုးဖြူကြီးသည်အဝေးမှဖြစ်သည်ဖြင့်ကျွန်တော်တို့ကိုမမှန်မိသည်ကျွန်တော်တို့ရှိရာကြောက်ကပါသို့ကူးလာပြီးမှကျွန်တော်ကိုမမှန်မိသည်တဲဆော့ရကလေးတွေပဲကြောက်ထက်စင်ဘာလို့နေရလဲအမေဟုတ်ကောငမောင်မဟုတ်လားမိခင်များသာငမောင်မဟုတ်လားကျွန်တော်ဒီမဖြေနိုင်မဲငြိမ်နေ၏တက်ခဲကြလေဘာလို့နေကြလဲတက်လို့မမရပဲဖူဖိုးရဘာလို့တက်မရမှာလဲစင်းတော့ကတော့စင်းနိုင်သလားကျွန်တော်ကမဖြေမီခိုင်ကသူ့အတန်းဆဆလေးဖြင့်ပြန်ပြေးသည်ဆင်းတော့ကတော့ဆင်းလို့ရတာပေါ့တက်တော့တက်လို့မှမရပဲဥဖိုးဖြူကြီးသည်ကံပါထမမျက်မှောင်ကြုံ၍တစ်ချက်ကျွန်တော်တို့အားကြည့်သည်ထို့နောက်ပစိုးထုတ်ထုတ်ပြင်ဝဲပြီးအောက်သို့ဆင်းလာသည်တိတ်ရှုပ်တဲ့ကလေးတွေပဲကဲငါခါကိုဖတ်ကြဟဲ့အဲ့လိုဖတ်ခိုင်းတာမဟုတ်ဘူးတယောက်ကငါခါဖတ်နောက်တယောက်ကနောက်တယောက်ခါကိုဖတ်အေးအေးအဲ့ဒီလိုဤသို့ဖြင့်ဥဖိုးဖြူကြီးကရှေးမှဂုံပိုးတက်သည်ခါကိုဖတ်မရသဖြင့်ကျွန်တော်ကပစိုးစကိုဆွဲသည်ခိုင်သည်ကျွန်တော်ဘောင်းမီခပတ်ကိုဆွဲ၍လိုက်သည်သုံးလေးလမ်းမူတက်သွားသည်တို့ရတွင်အချောဆုံးနေရာသို့ရောက်သောအခါရှေးမှဥဖိုးဖြူကြီးထိတ်လန့်တကြားအော်လိုက်တံကိုကြားရသည်ဟေးနင့်မိကလာကြောပြီဟေးကျွန်တော်တို့သုံးယောက်သလုံးချော်ကြလာသည်ပေါ့ပါတော့ကျွန်တော်တို့ကလေးများကလွင့်စင်ကံမခြေတို့သာကြားသည်ဖိုးဖိုးဥဖိုးဖြူကြီးကမောသူခန္ဓာကိုယ်ကြီးကြောင့်ပလက်လန်ကရေထဲသို့ဇောက်ထုံမှုမျောကျသွားသည်ရေထဲမှာကုန်းထားလိုက်သောအခါ၌တကိုယ်လုံးရွှဲရွှဲဆို၍နီနီဝါတို့သည်ရှင်နေသောသူခရုံးမွေးဖြူဖြူနှင့်နှက်ခမ်းမွေးဖြူဖြူတို့တွင်လိမ့်ကြံပေးကနေသည်ဥဖိုးဖြူကြီးသည်ရွှေရည်များကိုဗဇက်မှမှောက်ထုတ်ရင်းဗဇက်မှလည်းနိမေကလာနိမေကလာနှင့်អော်နေသည်ဥဖိုးဖြူကြီးရှေ့မှာရေစရာကောင်းလာသည်ကျွန်တော်ကကြောက်ရွံ့အောင့်အီနေတော့လေခိုင်ကရဲသည်ရိုးရိုးမရဲလက်ခုပ်လေးများကိုတည်ရင်းခုံဆော့ခုံဆာနဲ့ရဲသည်ဟာဟာဖူဖူကြီးကရဲစရာကြီးမောင်ရင်မောင်ရင်ကြည့်လေဖူဖူမျက်နှာကြီးကရာဘာသီအချောက်ကြီးနဲ့မတူဘူးလားရာဘာသီအချောက်ကိုဥဖိုးဖြူကြီးလည်းနားလေသည်ထို့ကြောင့်ဥဖိုးဖြူသည်အလွန်ဒေါသထွက်သွားပြီးကျွန်တော်တို့ကိုဆဲသည်တဲနင်တို့လည်းငါမှနင်တို့ကြောင့်လည်းငါကြားရသေးတယ်ငါ့ကိုလည်းရာဘာသီအချောက်နဲ့တူတယ်ပြောရတယ်နေနေအောင်နေနေအောင်ဥဖိုးဖြူကြီးသည်ဆက်စိတ်မကြိုတော့ပဲတမျိုးအကြံထုတ်သည်ကံမအချိန်၌ကြောက်ရွံ့ခဲဖြူဖြူကလေးများရှိသည်ဥဖိုးဖြူကြီးသည်ကြောက်ရွံ့ခဲများကိုကြုံ၍ချောင်းနေသောနေရာကိုဖြန့်ခင်းသည်ထို့နောက်သူတယောက်တည်းအရင်တက်သည်စိတ်ကျဉ်နှံမှပြန်ဆင်းကာကျွန်တော်တို့ကိုတအူးချင်းပွင့်ချီ၍အပေါ်သို့တင်ပေးသည်အပေါ်သို့ရောက်သောအခါခိုင်ရောကျွန်တော်ရောမရေနိုင်ကြတော့အเจ้าမှာဥဖိုးဖြူကြီးသည်ကျွန်တော်တို့နှစ်ယောက်ကိုလက်တစ်ဖက်စီပြင်ဆွဲကာကျောင်းသူတောက်လျှောက်ခေါ်သွားသည်ထိုနေ့ကခိုင်ရောကျွန်တော်ရောတင်မာနိုင်တယောက်ငါချက်စီ
Saya siamaru I ayah kaya di. Cao, pungpama jembya di. Cenoro ni gaya do, madri janji di, sikan ji di. Siya siamamya di, kaya lumiu miya pijaya yu. Korean bada wun ya pijaya di. Cenoga boda bada wun jau pijaya di. Toya rui, kaya Korean miya pijaya di, ceno siya, siamamya go datama mirai. Turu atama wewe pijaya di. Tama da chimya go sudo. Atan wewe di, gangwe mongti, piansi, ဝေလွေကြွတော်တည်ဟုထင်ရသည်တပည့်များကိုချမော့တော်ခါ၌သူတို့လက်များသည်တီတုံးညင်သာသောသူတို့အတန်းနှင့်ဖြူစင်ရှူသောမျက်နှာများ၌မိဘခရုဏာကိုအပြေဝါဖော်ပြနိုင်စွာရှိကြသည်ဤသို့ကျွန်တော်ရွေးတတ်တဲ့ကဲ့သို့စီကံကိုလည်းပိုင်နိုင်စွာကင်ကြသည်ထိုစဉ်ကကျွန်တော်ဆရာဆရာမများအမြင်တွင်ခြားသာသူဤသာသမီးဆင်းရဲသူဤသာသမီးဂုဏ်သိသူဤသာသမီးဟုရေးကွဲပြားခြားနိုင်မှုမရှိ စာတော်သူကိုချက်ခင်သည်စီကံယူသည်သူကိုမြောက်စားသည်သူတို့အားလက်ဆောင်ပနာပေးရမည်ဝေစားခရစ်စမတ်နေ့နှစ်သစ်ကိုအခမ်းများတွင်စာတော်ကစီကံရှိသောသူတို့တစ်ပည့်များကိုသူတို့ကပကြီးကပ်ပြားလာလာလေးများဖြင့်ဖဲချိုးဖြူနီးပြားဝါစီရက်သောကစားစရာလက်ဆောင်များကိုပေးတတ်သည်စာမကြိုးသားသူစီကံဖြတ်သူများဆိုလျှင်ကကျိန်လုံးဖြင့်ခက်ဆက်ဆက်ကလေးရိုက်ဆုံမတတ်သည်ကျွန်တော်တို့အတန်းတွင်စာလဲကြိုးသားယူ ကျွန်တော်တို့ဆီယာမမအင်းများဤအချစ်ဆုံးတစ်ပည့်တောင်းရောက်ရှိသည်တယောက်ကကောင်းဝင်နွမ်းနောက်ဘဝကိုသာအမြဲတမ်းဝင်နိုင်သောအမ်မလီမခေါ်ကင်မလီဖြစ်သည်တခြားတယောက်ကမြို့တွင်မှာဓာတ်ပုံဆရာသားငိမ့်မောင်ဖြစ်သည်ကြံတယောက်ကကျွန်တော်ကိုယ်တိုင်ဖြစ်ပါ၏ကျွန်တော်တို့တောင်းရောက်စလုံးတအုပ်တအုပ်ချစ်ခင်ကျင်လာကြသည်ထိုနေ့ကမိခိုင်နောက်သည်ဖြင့်ကျွန်တော်တို့အရာမခံရစဘူးခံရတော့အခါအမ်မလီသည် ညည့်ရီလီဆန်းဆန်းဖြင့်လာရှာသည်မောင်ရနင်ရဲ့ခံရတာငါစိတ်မကောင်းပါဘူးဟဲ့နင်ကလည်းဘာဖြစ်လို့ကြောင်းတော့ကြောင်းနေရလဲဟဲ့ငါတမင်နောက်ကြတာမဟုတ်ဘူးအမလီလူတစ်ဖက်သားကိုကူညီနေရတဲ့နောက်ကြတာပါကျွန်တော်ကထိုးထိုးစကားချီ၍ဖြစ်ခဲ့သမျှကိုအမလီကိုပြောပြသည်ကျွန်တော်စကားဆုံးသောအခါအမလီသည်သူ့အတန်းလေးဝဲဝဲဖြင့်ဆုတောင်းသည်နင်ကအဲ့ဒါတွေဘာဖြစ်လို့အကုန်ဆီယာမအောင်ပြန်မပြောလ
ညီမောင်ကမူတမျိုးဆိုသည်ကျွန်တော်တငယ်ချင်းညီမောင်သည်ကရုံးစရာဘိုးရွရွလေးနှင့်ဖြစ်သည်ပတ်မိသည်များကျွန်တော်တို့ဒုတိယအတန်းရောက်သည့်အထိညီမောင်သည်သူ့အမေနှင့်အမကလိမ့်ပေး၍ဟုဆိုကာမျက်နှာ၌တနခါလေး၍ကြောင်တသည်ကျွန်တော်တို့ယောက်ျားလေးများမှာဘောင်းမီတိုလေးများဝေကြသည်သူကမူကလာမယက်ချီလုံးကြီးအစိမ့်ကွယ်ပန်းရောင်စပွတ်ရှက်လေးများစသည်တို့ကိုဝေရတတ်၏ကျွန်တော်အယက်ခံရပြီးတော့အခါညီမောင်လာတွေ့၏ယခုအခါသူသည်တနခါမလိမ့်တော့တော့လဲသူမျက်နှာလေးမှာဖြူရော်ရော်ဖြစ်နေသည်အတန်မှာတုံရင်နေသဖြင့်ကျွန်တော်ထက်သူအယိုက်ခံရဟန်ပို့တူသည်မောင်ကဘာဖြစ်လို့အယိုက်ခံရအောင်လုပ်ကြလဲကွာညီမောင်ရတမင်တော့ဘယ်အယိုက်ခံခြင်းမလဲကွာအေးလီဒါပေမဲ့မင်းယိုက်ခံရတာဟုတ်ဂျိုင်တို့အေဒီတို့အောင်ဂျီတို့ကတိတ်သဘောကျနေတယ်သူတို့ကတော့သဘောကျမှာပေါ့သူတို့ကအမြဲအယိုက်ခံနေရတဲ့ကောင်းနေဆိုတော့တို့ကိုဘယ်နာလို့မလဲအေးလီအဲ့ဒါကြောင့်ငါပြောတာသူတို့သဘောကျအောင်မင်းကအယိုက်ခံရအောင်ဘာဖြစ်လို့လုပ်ကြလဲကျွန်တော်ဒီအယိုက်ခံပြီးစနာနေစေဖြစ်၍စိတ်တူနေတော့ကြောင်းငိမ့်မောက်ကိုပြုပြောပြောသည်သူတို့သဘောကျကြမှာကြငါကယူမဆိုင်ဘူးမင်းသာငါလိုအယိုက်မခံရစေနဲ့ငိမ့်မောက်စိတ်ဆိုးသွားသည်ငါကအကောင်ပြောတာအေးပါဂယူမဆက်ချင်လည်းနေပေါ့တို့တော့ဘယ်တော့မှအယိုက်မခံရသေးဘူးငိမ့်မောက်ကသူ့ကိုယ်သူယုံကြည်စွာပြောသည်တို့ရတွင်သူရောကျွန်တော်ပါမကြမီအယိုက်ခံကြရသည်မိခိုင်နှောက်ရွေးပင်သည်ဤအကြောင်းကိုကျွန်တော်ရှင်းပြပါမည်မိုးမကုန်မီတနေ့တနေ့မိုးမိကအအေးဖန်းကကျွန်တော်ဖျားသည်ကျွန်တော်ဖျားတော့လေမိခိုင်တယောက်တည်းသူမဟုတ်သူမလိုက်ချင်တော့မြိုင်နှုံးနဲ့အတူကြောင်းတရရသည်ကိုဆိုသဖြင့်ဦးလေးကိုဖိုးခင်မှာတစင်းညီမောင်ကမှာကခိုင်ကိုအဖော်ပြုရစေသည်ညီမောင်သည်နနက်တိုင်းတာဝန်ကျေပွန်စာခိုင်ကိုဝင်ခေါ်ချသည်နှစ်ဦးစလုံးသည်ကြောင်းသို့မတော်မီကျွန်တော်ထံသို့ဝင်တွေ့မြဲဖြစ်သည်အပြားကြ၍တက်တာသောတမနက်တွင်ခိုင်ကြောင့်ဒီတစ်ပြင်းစိတ်မချသူကျွန်တော်ကငိမ့်မောင်ကိုမေးသည်ခိုင်မင်းနဲ့ကြောင်းကောင်းကောင်းလိုက်ခဲ့လားငိမ့်မောင်သည်ရုတ်တရက်မပြေပဲခိုင်ကိုလမ်းကြည့်သည်သူကြည့်ပုံမှာထိတ်လန့်တကြားနိုင်၍စိုးရိမ်ဟန်လဲပြသည်ခိုင်ကသာမျက်မှောင်ကြုံကအမိတ်ပေဟန်ဖြင့်ငိမ့်မောင်ကိုလမ်းဆိုသည်ဖြေလိုက်လေ
ခိုင်ကောင်းကောင်းလိုက်လာမလိုက်လားဆိုတာထိုကမှငိမ့်မောင်သည်တံပတ်ပေးထားတကယ်သို့ဆက်ယုံကဲ့သို့ပြပြတည်းဖြေရှာသည်လိုက်လိုက်ပါတယ်ခိုင်ကောင်းကောင်းလိုက်ပါတယ်ခိုင်ကောင်းကောင်းမလိုက်ကြောင်းငိမ့်မောင်ထစ်ထစ်ငေါငေါဖြေခြင်းအားထောက်ကကျွန်တော်ရိမ့်မိသည်ခိုင်ကမူငိမ့်မောင်ကိုမချင်မနဲ့ဟန်မတိမတာမျက်စောင်းတစ်ချက်ထိုးလိုက်သည်သူတို့အမူအရာကိုကြည့်ရင်ကျွန်တော်ကအခြေအနေမှန်ကိုသိလိုက်ပြီဖြစ်သည်တဘောကောင်စိတ်အေးချမ်းသမျှကြောက်တတ်သောငိမ့်မောင်ကိုမိခိုင်ကောင်းကောင်းနိုင်နေပြီဆိုခြင်းပေသည်ကျွန်တော်အပြားသက်သာ၍နားနေသောအချိန်များအတွင်းခိုင်ချစ်စရာစိတ်ဝင်စားစရာအပြုတ်မှုကလေးများကိုလည်းတွေ့ရသေး၏ညနေတိုင်းခိုင်သည်ကျွန်တော်အိပ်ရာပြီးရောက်ရလာတတ်သည်ကိုအေးမအေးသူ့လက်ဘွားလေးနူးနူးများဖြင့်ကျွန်တော်နှဖူးကိုစမ်းကြည့်တတ်သည်လူကြီးတွေလှုပ်ဒီကိုဘယ်အချိန်ကအတုခိုးထားသည်မသိသူ့လက်ဖြန်တည်းရှိသွေးကြောများကိုလက်မလေးဖြင့်ထောက်လျက်ဆန်းပြီးမင်းတေတေနှင့်အဖျားသွေးမရှိတော့ဘူးဟုလည်းမှတ်ချက်ချထားသေးသည်ဤဝိတရားများပြီးစီးသောအခါခိုင်သည်သူ့ယူလာသောမဂ္ဂဇင်းထဲမှဝိထုများကိုဖတ်ပြသည်ခိုင်သည်အရွယ်နေမလိုက်အောင်မြမစားတော်သည်မဂ္ဂဇင်းထဲမှပါသောဝိထုများကိုပြပြတတာပြပြတတာတန်နေတန်သားနှင့်ဖတ်ပြရုံမကမဲ့ညာလည်းအလွန်ကောင်းတဲ့ဇလန်းကိုစီကာပကုံပြပြစုံစုံပြန်ပြောနိုင်သည်။ခိုင်ယူလာသောမဂ္ဂဇင်းမှာတကုံမဂ္ဂဇင်းဖြစ်သည်။ခိုင်များဆုံးဖျက်ပြသောဝိထုများမှာလည်းကြောက်လန့်ပွဲကောင်းသမျှစိတ်ဝင်စားဝဲလေကောင်းလာသောမော့ဆရာဇလန်းတရေတစေဝိထုများဖြစ်သည်။ကျွန်တော်ဤထောစာဦးကြီးတံမှာတရေတစေများအကြောင်းမကြားရသေးမီမှာကြားရပြီ။ကြားပြီ။တို့ရတွင်ခိုင်ဖျက်ပြသောတရေတစေဝိထုများမှာထောစာဦးကြီးပြောပြသောပုံများထက်အစပေါင်းများစွာပိုမိုကောင်းမွန်သည်ကျွန်တော်မှတ်မိသည်များခိုင်ပထမဆုံးဖတ်ပြသောဇလံမှာကြောင်အမြုတွေအကြောင်းဖြစ်သည်ဝိထုတွင်မှာဇလာဤဖခင်သည်တောကြောင်နှစ်ကြီးတကောင်ဤမျက်လုံးအတွင်မှာအမြုတွေရသည်အမြုတွေအစံကြောင်ဇလာဤဖခင်သည်ဓာပြီးထုတ်ပြီးတနက်ပြီးအာလုံးပြီးသည်ဆိုသည်ဇလာဤဖခင်သည်သောအခါဦးလေးဖြစ်သူကကြောင်မြုတွေကိုခိုးဝဲယူလိုက်သည်များမကြာမီရင်းဦးလေးပါတိတ်ဆုံးလျာမတည်ဆုံးပြီးသူဒီကြောင်မြုပ်တွေကိုမျိုးချလိုက်သည်ဟုပြောသည်ဦးလေးကိုမြင်းမြုပ်ပြီးအတန်ကြသောအခါဇလိုက်သည်ညင်းတဲ့တကောင်ရ၌တင်းချိုင်းကုန်းသို့သွား၍တယောက်တည်းအလောင်းကိုဖော်ယူသည်အခောင်းကြီးပေါ်လာ၍အဖုံးကိုဖွင့်လိုက်သောအခါအလောင်းကောင်ကြီးသည်ငုံတုံထထိုင်သည်ဟုဆို၏အလောင်းကောင်ကြီးမှာပုတ်ပွားဖောရောက်နေသည်တို့ရတွင်မျိုးလုံးကြီးတစ်ဖက်မှာမတည်သေးပဲပြူးကြောင်ဖွင့်လင်းနေသည်ဟုဆိုသည်ပါဇက်မှလည်းတဟိဟိညီနေသည်ဟုဆို၏ထိုပွင့်လင်းရှင်သန်နေသောမျက်လုံးထဲ၌ကြောင်မြုပ်တွေရှိနေသည်ဟုဆိုသည်ဇလိုက်သည်ထိုမျက်လုံးကြီးကိုကော်ယူထိုးဖောက်ရန်ချင်းကပ်လိုက်သည်နေတဲ့ပြိုင်နဲ့အလောင်းကောင်ကြီးသည်ထား၍ထိုင်သည်ဟုဆို၏ဇလိုက်မှာကြောင်ဝါလန့်အားနှင့်ထွက်ပြေးရာတင်းငုတ်တို့တစ်ခုနှင့်တိုက်မိပြီးလဲကျသွားခိုင်းအလောင်းကောင်ကြီးကခွစီလိုက်သည်ဖြင့်မိမျောသွားသည်ဟုဆို၏အလောင်းကောင်ကြီးသည်ရွာတွင်၌ဆက်လက်တောင်းကြရာရွာသားများကဖမ်း၍ခဲဆွဲလျက်ကျေတယ်ပြစ်ချလိုက်သည်ဟုဆို၏ဇလိုက်မှာမူကျေးဇူးရှင်အထက်လန်းဆရာကြီးဆိုသူကတင်မလိုက်သည်ဖြင့်ပြန်လဲအသက်ရှင်ရသည်ဟုတည်းဇလန်းမှာအလွန်ကြောက်မွက်ွယ်ကောင်းသည်ကျွန်တော်ကလည်းကြောက်သည်ဖက်ပြရင်ခိုင်ကလည်းကြောက်သည်ကျွန်တော်တို့နှစ်ဦးသည်တဦးဖို့တဦးပူကကြ၍တုံလောက်ချောက်ကြမိသည်တို့ရတွင်ဇလန်းကိုဆုံးအောင်ဖက်ယုံသာမကကြောက်เสียကောင်းသောဗကြီးတင်းချိုင်းကိုပါကြည့်ရင်ကြက်သီးထားပြအောင်ထားကြသေးသည်တိတ်ကြောက်စရာကောင်းတဲ့ပုံပဲခိုင်ဒါတဲ့ခိုင်ဥစ္စာသာအကြောင်းကိုမသိဘူးလားခိုင်မျက်နှာလေးမှာဝင်းပါသွားသည်မောင်ဥစ္စာသာအကြောင်းကြားကျင်သလားသိကြားကျင်တာပေါ့ဒေါ်စာဦးကြီးကပြောပြမယ်ဆိုပြီးစိတ်ကောက်ပြီးတော့မပြောတော့ဘူးခိုင်မောင်ကပြောပြပါခိုင်ဒီစဉ်းစားတရားခဏတွေ့တွေ့လေးဖြစ်သွားသည်အတန်ကြာမှတွတ်တွတ်ညင်သာဆိုသည်ဥစ္စာဆောင်ကကြောက်ဖို့မကောင်းဘူးသူကတိတ်လာတယ်ကောင်းပါလေပန်းနေဝေအောင်ပန်ထားပြီးတချင်းဆိုလဲဒန်းစီရင်လဲတချင်းဆိုလဲတဲ့ပြီးတော့တိတ်တနာစရာကောင်းတယ်ခိုင်ကြီးလာလို့တေးသွားရင်ဥษาဆောင်တိတ်ဖြစ်ချင်တာပဲအိုးဘာဖြစ်လို့ဥษาဆောင်ကလှလဲလာတယ်တနာဖို့လဲကောင်းတယ်ပြောပြပါရောလားဒါနဲ့ခိုင်ကဘာဖြစ်လို့ဥษาဆောင်ဖြစ်ချင်ရတာလဲခိုင်ဥษาဆောင်ဖြစ်ရင်ပန်းနေဝေအောင်ပန်ပြီးမောင်လာခေါ်မှာပဲမောင်ခိုင်နဲ့လိုက်မလားအိုးမောင်ကဖေကိုလိုက်ရမလဲတိုက်နန်းနေကိုပေါ့တိုက်နန်းနေကိုတိုက်နန်းဆိုတာရောဘာလဲ။အော်နောက်တော့ပြောပြမှာပေါ့ခိုင်မေးတာဖြေစမ်း။မောင်ကိုခိုင်လာခေါ်ရင်မောင်လိုက်မလား။ခိုင်ကလည်းခိုင်လာခေါ်ရင်မောင်လိုက်မှာပေါ့။ကဲကျင်းနေပါလား။
托卡扎玛看的接那道汗帮过撒表演变的看母亚里玛帮表的你们就够中追给到这块外皮皮的哭啊随随便便变来表表的汗念住的看的都以两婆里的哭哭哭月先来爱他的那看爸爸你那个里的这老老片这周周表你到了你以为到你老面的阿威都没在这里爱惜的这两个人的大专真的没来那么不好吧看表表你的报名里嘛班委维护考的软毛会讲到欧萨当马里看见呢七度高毛牛毛牛路一张片的毛牛的修达超模的照样留连表照片的还没有几个六岁的图片呀今年八九年牛这样的毛牛没有达到阿卡 Oh my毛牛你的照样里的苦苦片大压抑在那段毛牛的托照样里苦片大开阿龙每站的面都德森扮演的面个修下压的德森扮演的面一车上木家小米小鸭小块下的毛牛的照准真的亚人看见我追个亚的突然间看见一高女在身边的围昂扮他的在身边扮脸的看见的扮女就是爱的真不是因大亚年追杀的清楚的看见一真是亚人照着外来在身边的话这家扮没有手脑相信不会你家的你看来的扮木亚阿拉扮送这片脸是你的在身边的土豆人来看见你牦牛的七彩大家的你是牦牛的一招两度来源来意但是本地无恙本列看见个来是就的牦牛的长谷略备列乔摩拉巴的看见的但是因得牵着手作品一路表示不会高价的但那段看见个牦牛的都能住大年一段来年考的牦牛嘛七度考验都来来钱的现在的魔术嘛没给欧吉哥来没毕业头早没给欧吉哥强大抓他那年大年都来把迷糊看见啊给你背来的头啊看看见个牦牛啊学会也拿面抓背来的别的面过没地道牦牛也没给的学会也拿面过出轨于恩少人心里的别是这球嘛带些面来太多小抓的头啊看带些面个牦牛没给啊对上漂亮了的看见的欧萨长着乌皮匠，头戴绿茶巴嘎，在那段牦牛的肋边，阿诺看见了米皮匠，米米肉是干那汤里，牦牛阿达没得用那么个，得得龙三五公那样，小妹妹也拿米皮匠先别家呀，牦牛米给的得包住来伊，没家米真的难，带些米个牦牛伊米给阿公一片，牦牛过九州个到阿山来，可到不阿不边缘，带住家里，到这嘛。今天的德林班人的名报出来的高年德林班名未央班列是南威南三边看见了报出来的看见个带我们老师辈变多家人一眨眼看的老不少在你的带西亚路个牦牛谷亲们公司员谁在龙平一卡看见啊阿兄辈看的没说也多没见几个带西亚在龙谷问路呀是报多的托开转暖了奥多巴的基地问开呀带西亚的周边那一把大的建议他们个特地没立的车立的车骗你的牦牛谷印度变口来的托尼特康原来带有阿龙德心班的路片没在你的户所以魁梧的面家人你夸的是他的面家亚比牦牛的龙娃特地里没有大的带有阿龙推量的面结果完了你家的牦牛以毛松花没见几毛毛，白白阿米路有么子我追你家的。牦牛以阿郎古木喇叭爪变身米，一边来格林片查他的。那蒙了的那一段，牦牛哥康顿岩变改，对卡印尼照片变送到一行这把的，这边在屋内就小人都抓要来的。西亚罗的出现是看来，这两农民不顾及这物品的，阿杜巴硬是要到阿康。西亚罗嘎先拿来比一周长没的在蓝松我地亚的看他来西亚罗的写着快长有个满蒙于蒙牛一面那个白片来的没了没事阿郎刚的观念里的蒙牛的白给的路高阿顿卡坦亚个不一定阿邦诺照亮个特别家的托卡嘛西亚罗嘎蒙牛地地不好长
ออสซาดามาก็เลี้ยบยาหนูตัวเด็กเพียงมีอันนี้จริงๆเพียงเจ้าเชื่อว่าเด็กเพียงรู้อับปางเปลี่ยนเลยสวยเชียวล่ะจ้าดีเสียรอดีออสซาจังขึ้นยังก็เนี่ยจะโบอันยาวิกาเส้นขาวลายดีเนี่ยเด็กยายเนี่ยเตรียมลงกาเดินเส้นไปยังนั่นรูปเพียงมือใจตัวดีเสบียงพาเลียชายวีก้าวบ่อนาเดินเส้นไปวุ้ยเพียงขึ้นยังดีเนี่ยยืดตัวใจยิ่งเสียรอดีน่าจูเท่าเลียบ่อลายดี เขมยัยมาลำบากลงอยู่เสียรอดีมองอยู่มาเลยนี่ดูมาไม่ใช่เยอะจ้าเสียรอดีเขมยัยหัวเดียบยาดีเพราะว่าจะมาดูแต่เพียงปังไปเช่ามาเพียงไหนจ้าพี่ตัวเมียกูดูโกเลยเอ็มยาไปไว้มีเพียจ้ากูดูห้องจ้าเขมยัยจุลโลดอกค่ะนางบัวเรียนเขมยัยเนี่ยมองอยู่รู้ยิ่งจะส่งกันเปลี่ยนเลยด้วยส่งปังเดียมีเพียจ้าไม่ใช่เชื่อคู่อาคาเขมยัยดี ยังไงตัวดีมังยูเล่ลูกกังก็กระดิบพี่เว่ชัวมาส่งกันเสียรอนี่จูไล่ตัวดีมังยูไม่เกี่ยมาเลยชอบพี่เว่มังยูเนี่ยจูเสียรอนเอาตัวไล่ตัวดีพี่อาเซริมยาตีไล่ตีหูสุดดีมังยูดีอุตส่าห์จะมาเลยเขมยัยไปต่อเจ้าหน้าพี่สิมยาโกเลยทุกเรื่องชายเว่ไม่มาพี่เอ็นเฮพี่อาเซริมยาไล่ตีหูสุดดีมังยูในทางเงี้ยต่อชัวก็เลยมามู เขมยัยเนี่ยมองอยู่รู้อีเจ้าก็ว่าอยากพิจารณาก็พี่มาส่งชี้ชัดดีหูสุดนั่นเราพิจารณาอย่างพิสูจน์เลยชัวร์จะไว้ด้วยแต่เส้นแบนโอใจแรงเลยต่อค่ะเป็นเรื่องสบายโนพาลาชายวีเก้าหนึ่งแปดโมงเวียนแทนสิมองอยู่ก็สามโยนิชาดอกเขมยัยก็ทิ้งคุยต่อชัวร์ดูยาดามยาเช่นนี้ใจด้วยมียาดีหูดีแสดงส่งโนอาคาจะน้อยมาหาใจดีแต่เส้นแบนเก้าหนึ่งเวียนแทนสิ ชุดมังยูโก้มีนิชาดีเขมยัยดารันดีเนื้อลงเนื้อมาเปล่าใครไปเล่จีไรต่อค่ะใครมีลมยาเรื่อยๆยัยรู้เว้นดีป้าแม่ไม่ดีเชื่อมาโซนี่นี่ต่อเวทนาโก้มาขนาดเดียวกันเจ้าหน้าก็กุกกุกุสิทธิ์ตายเพียบยาวตัวสกากุสุดดีเอร่าปงโนใครมีปงมีโนใครจะแก้เพียบยามเขาเบาใครดีมาเจอมาหน้าแห่งเพียงเจ้าหน้าไปเล่จีไรดี ปมเขาเบาจะแก้พิจารณาเขมยัยโนมองอยู่รู้จะแก้ชีเลยใครไปรู้เรื่องดีเลยโอ้ใครที่บาร์เรสมาเจ้าหน้าที่ใครก็เอาอ้อสวาเปลี่ยนจิมดีทุกสิ่งใครก็พาตัวเจ้าดีมดีจะเชื่อเย็นสุไลดีเอร่าทาวาลีใครก็เอริโลอุตส่าห์สั่งมาเลยพี่เนบีลาคอยมังไลมาละฮะใครก็เลยเจ้าที่เจ้าเดรุใครก็อุตส่าห์สั่งพี่บีลาคอยลูลายมังตีต่อมาบ่ใครมีหน้าเลยดี เจ้ามาตัวอีเจ้าหน้าก็เปลี่ยนเลยสุดใจจริงเลยดอกยังลงลิ้มยาในเลยท้อตาเนี่ยเจ้ากวนมือรู้ยอนเลยดิเอ็มอ่ะใครดีด้วยมองมาไล่เช่ามาบุใครก็เลยจะเกอโอซาดังพี่มังโกลามาขอบุใครดีท้อตาแต่ในพี่สาวองค์กาเนียมาทาดิโอ้ใครเนี่ยเลยมองเบี้ยวเบี้ยวไหมเจ้าหน้าก็ใครหุ่นแรงคอยจามีดิตัวใหญ่เลยใครก็เล่มจี มันก็ยิ่งสาวเลยก็ไปยืนท้องในหมอนในท้อตัวดีท้องในมาสาวยืนใครจะน่ากูลาตัวเองมาไม่รอยันในใจเลยจะน่าใครงงยอดีมีใครเดียวกันลงว่าปอมละจะน่าดีจะเชื่อฉันดูกูยืนใครงูตัวเดียวดีตัวใหญ่ด้วยนั่นแหละท่าจ้าอ่ะเป็นช่วงเลยเลยจะไม่เลยเปลี่ยนพี่มีสุขะไม่มีการช่วยกันมาบีแล้วจะนี่นายเจ้าตัวกันนี่เวลาไม่พี่ต่อใครนี่ปอมละใครปอมละแต่เพียงยิ่งมาจะของเลยปอมละ ยิ่งมาสุดที่กันดีใครใครอยากรวยใครไม่ใจเลยพากูมาพิวยาเฮมาพิวทุกอย่างอยากรวยจะนอนดีทบวายไว้ในยังเช่นกูกงลุงใจดีจะนอนกังสวาจะมาลาบีพี่แต่เพียงเราจะนิสโซลีเจ้าจะไหนมีหูพิบิกาขึ้นไปดีทุนนี้ยันในนาใครมีบางอย่างดีไงไล่โน่เนี่ยจูจะนอนรู้เองไปตัวลาเลยดีมามาใจงามูก็เลยตัวตัวนี้มีพี่เว่แต่ลีนายไม่ใช่หรอก ใครที่เอาหมูปลามาแล้วอีดีก็จะนอนมันเจนะเอ็งเพียงช่วยกันยาบีพี่ต่อจะนอนกันฉันเอาไปตัวช่วยลากันดีใครเนี่ยจะนอนซาเดนจูเกตต์ได้เป็นจีซีตัวต่อช่วยลากันไม่ดีได้เป็นจีมียาโก้และมียาต่อเช่นนั้นจะนอนเช่นนี้มาวันตาลงยืนคงไม่มีมันจะพี่ตัวอีแต่ข้ารู้ว่าเกตัวเป็นมีใครดีมียาเป็นจีโก้มีเลียเอาไว้ตรงนี้นี่ดีตัวเล็กจะไหนเลยจะข้ารู้ว่าเกตัวสาวเจ้ากูไกลไทย ตัวใหญ่ด้วยตัวเมียหน้าในจะข้ารู้ว่าเกตัวมีมันจีไม่ใช่เนี่ยหน้าบ่อนายมีมันอันซ่าข้างกลางบ่อเรนสเปเบนโอวินิเอาไปทันที
ချနော်ဒီဝမ်းသာခြင်းကိုမထိန်နိုင်ပဲခိုက်စီပြေးသွားရင်ပင်နှုတ်မအောင်မိသည်ခိုင်ရင်ခိုင်ရင်မောင်းလာပြီခိုင်ဒီထိတ်လန့်တကြားကျွန်တော်ကိုလမ်းကြည့်သည်ခိတ္တမူတွေ့တော်ရှာ၏နောက်ခဏ၌မူကျွန်တော်ကိုကြောက်ခိုင်လျင်မြန်တွက်လက်စွာဖြင့်သူတို့ခြံတွင်သို့ပြေးထွက်ပျောက်ကွယ်သွားသည်မြရပင်ကြီးအောက်တွင်ကျွန်တော်တစ်ယောက်တည်းကြံ့ရခဲ့သည်ခိုင်နောက်သို့ကျွန်တော်ပြေးလိုက်လျင်မိမှန်းသည်သည်တို့ရတွင်ဘာကြောင့်မသိပြေးမလိုက်မီမြရပင်ကြီးအောက်တွင်သာရှက်နေမိသည်ရှင်တွင်၌ဒေါသထွက်မိသည်မခံခြင်းလည်းဖြစ်မိသည်တို့ရတွင်ဒေါသနှင့်မခံခြင်းမှုများကဝန်းနေမှုကိုစိုးမိုးလွှမ်းခြုံပြလိုက်သည်ကျွန်တော်ချင်းရင်နှင့်စပယ်ပွင့်သုံးလေးပွင့်တွေ့ရသည်ကျွန်တော်သည်စပယ်ပွင့်များကိုကောက်၍လက်ဖြင့်ခြေကလွတ်ပေါက်ပြမိသည်ကျွန်တော်ရှေ့ရှူရနေမည်အဝေးစီ၌မှိုင်းညွတ်နေသောစိုက်ဘော်ဒီစီတီတော်မြတ်ကိုလှမ်းမြင်လိုက်သည်ကျွန်တော်နာဝရဲလဲစပယ်နန်းတို့မွေးနေသည်ခင်မြိုင်နေမောင်ညူတို့ဤတေခွဲပဲဇလံကိုပြန်တရီရမိသည်ထိုခဏတွင်၌ခိုက်အပေါ်ကျွန်တော်စိတ်ပြေးသွားသည်နောက်တနေ့နနက်ခင်တွင်ကျွန်တော်ကြောင်းပြန်တတ်သည်ထုံးစံအတိုင်းခိုင်တို့အိမ်ဘက်စီသို့ကူးလာခဲ့မိသည်တငယ်ချင်းအပြုတ်တတိုင်းနှင့်ထွက်လာသောမြိုင်ကိုခြံဝါ၌ကျွန်တော်တွေ့တွေ့သည်အိုးမောင်ကြောင်းတတ်တော့မလားမောင်နေကောင်းပြီလားမြိုင်ကချိုးသားစွာမေးသည်တွေ့စားကမြိုင်နှင့်ကြိုင်ကိုအနှဲငယ်မုံမိသည်ကြိုင်ကြောင်းကိုမူကျွန်တော်သိမ့်မသည်မြိုင်ကုံမူအိမ်၌၎င်းကျောင်း၌၎င်းမကြာခဏတွေ့နေရသဖြင့်ကျွန်တော်နားလေသည်မျက်နှာလေးဝန်းပြပြနေနှာရည်လေးတန်းကလူတစ်ယောက်ကိုမျက်ခုံးလေးပြည့်၍ကြည့်တတ်သောမြိုင်လာကိုကျွန်တော်ဖော်ပြခဲ့ပြီမြိုင်သည်လှယုံသောမကသဘောလဲကောင်းသည်အမှန်ကိုဝန်ခံရလျင်ကျိုင်းမြိုင်ခိုင်းလိုင်းညီမအားလုံးအနက်ခိုင်ကလွယ်၍မြိုင်ကိုကျွန်တော်အချစ်ဆုံးဖြစ်သည်ထို့ကြောင့်မြိုင်ကချိုးသားသောမိသောအခါကျွန်တော်ကယဉ်ကျေးစွာပြန်ဖြေသည်ဟုတ်ကဲ့မမမြိုင်ကျွန်တော်ကြောက်တတ်နိုင်ပါပြီအခုခိုင်အောင်လာခေါ်တာဟုတ်ခိုင်အောင်လာခေါ်တာခိုင်ကငိမ့်မောင်နဲ့ကြောက်တတ်တယ်ပြီမမမြိုင်ကတော့ပြောသေးတယ်မောင်ဒီနေ့ကြောက်တတ်လိုက်မယ်လို့ကျွန်တော်ငိုင်းကြသွားမိသည်ကျွန်တော်ကြောက်တတ်မြင်မှန်းသည်လျက်ခိုင်ဒီဘာကြောင့်မဆောင်သည်မြိုင်ဒီကျွန်တော်ပခုံးကိုပုတ်ခါအသာရဆိုသည်မောင်နဲ့ခိုင်စိတ်ဆိုးနေကြသလားဟုတ်လားဘာစိတ်ဆိုးနေကြသလဲခိုင်စိတ်ဆိုးနေလားတော့မသိဘူးကျွန်တော်ကတော့သူ့ကိုစိတ်မဆိုးပါဘူးကျွန်တော်စကားစံကိုကြားတော့အခါမြိုင်တငယ်ချင်းမတွေကဝိုင်းရကြသည်ထို့အခါမြိုင်သည်တငယ်ချင်းမများကိုပြုံးစုစုတစ်ချက်လက်ကြည့်မျက်စောင်းထိုး၏ဆို၏မောင်ကိုမြဲကြနေမြိုင်မောင်ကတိတ်မာနာကြည့်တယ်ပြီးတော့တိတ်တဘောကောင်းနေဤသို့ဆိုပြီးမြိုင်သည်ကျွန်တော်ပခုံးကိုဝေဖန်ရေးချွတ်ချွတ်မော်မော်ပြော၏မောင်မဖျားခင်ခိုင်ကြောင့်မောင်အရိုက်ခံရတယ်ဆိုခိုင်ကလည်းမကောင်းဘူးွယ်တိလားမောင်ကခိုင်ကိုတိတ်လိုမလိုက်နဲ့တိလားကဲမောင်မမမြိုင်နဲ့လိုက်ခဲ့ပေါ်မမမြိုင်ရင်မြင်တာကြောင့်ကျွန်တော်ဒီစိတ်နိုင်လန်းဆန်းသွားသည်တို့ရတွင်သူတို့အပြုတ်တတိုင်းနဲ့မမလိုက်ချင်းကိစ္စမရှိပါဘူးမမမြိုင်မောင်တယောက်တည်းကြောင်းသွားရပါတယ်ဤမြဆို၍ကျွန်တော်ဒီခြံတွင်မှပြေးထွက်ခဲ့ပြီးတယောက်တည်းကြောင်းသွားသွားသည်ကျွန်တော်ကြောင်းရောက်တော့အခါကြောင်းမတက်သည်ကြောင်းရှိချီဘောလုံးခွင်းကြီးတဲ့တွင်เจ้าตัวเจ้าตาများกะซ้าနေကြသည်သူတို့အထဲတွင်ခိုင်ကိုပါတွေ့ရသည်ကျွန်တော်ကိုအံ့ဩစေသည်မှာခိုင်ဒီเจ้าဤလူစိုးလေးများဖြစ်ကြသောဟုတ်ကြိုင်အေဒီအောင်ကြီးတို့နှင့်တွေ့ကစားနေခြင်းဖြစ်သည်ရခင်ကသူတို့နှင့်ခိုင်တွေ့ကစားသည်ကိုမတွေ့ဘူးသူတို့နှင့်မလန်းမကန်းတွင်ရည်တည်တည်လုံးနေသောငိမ့်မောင်ကိုလည်းတွေ့ရသည်ဟုတ်ကြိုင်တို့လူတိုင်းနှင့်ငိမ့်မောင်တို့မတည့်မတည့်ဆိုရ၌ငိမ့်မောင်ကစိုးသည်မဟုတ်ငိမ့်မောင်ကလူကြောက်ဖြစ်သည်ဟုတ်ကြိုင်တို့လူစုကအနိုင်ကျင့်တတ်သည်ထို့ကြောင့်ငိမ့်မောင်ကသူတို့နှင့်မတွေ့ကျွန်တော်သည်ဟုတ်ကြိုင်တို့လူတိုင်းနှင့်ခိုင်တွဲနေသည်ကိုမကြိုက်တို့ရတွင်မိတို့များလည်းဝင်မပြောချင်သည်ဖြင့်အတန်းတို့ပြန်ကစဖက်နေခဲ့သည်ကြောင်းတက်ခေါင်းလောက်ထိုး၍ဆီယမဝင်မလာမီငိမ့်မောင်ကကျွန်တော်နာကပ်၍တူတူမိသည်မောင်မင်းခိုင်နဲ့ဘာဖြစ်ကြနေဘာဖြစ်နေကြလဲငါနဲ့ခိုင်ဘာဖြစ်ပါဦးဒါတဲ့ခိုင်နဲ့ဟုတ်ကြိုင်တို့ဘလို့တွဲမိသွားတာတော့အေးကွာငါပြောလို့လည်းမကောင်းဘူးဒီကောင်တွေဟာကောင်းတာမဟုတ်ဘူးမဟုတ်လားအေးလေမကောင်းတာငါတိတာပေါ့မင်းကခိုင်ကိုသူတို့နဲ့ဘာလို့တွဲစီရတာလဲဘယ်နဲ့လုပ်မလဲမင်းခိုင်ကငါပြောလို့မှမရပဲကျွန်တော်ဒီငိမ့်မောင်ကိုမကျင်တတ်တော့လဲဆရာဝင်လာတော့ကြောင်းစကားဖြတ်လိုက်သည်နင်းလေမုံစားစင်းချိန်တွင်ကျွန်တော်ဒီကြောင်းအောင်မုံဆိုင်တို့ရှောက်သွားသည်မုံဆိုင်နှင့်မလံမကန်တွင်ဟုတ်ဆိုင်တို့လူတိုက်သည်ပလောက်ပလောက်နှင့်တေးစားများစားနေကြသည်
တခြားမနီမဝေရှိတောင်တခုတွင်ခိုင်သည်ကိုကိုရဲ၍မုံဆိုင်ကိုလှမ်းကြည့်နေသည်ခိုင်လက်တွင်၌စားစရာမရှိနေ့စဉ်မုံစားချိန်တိုင်းကျွန်တော်တို့ကလေးများသည်အလွန်စားတတ်သည်မိခိုင်ရောကျွန်တော်ပါတနေ့မုံဘိုးတမူးစီရကြသဖြင့်မုံဘိုးအများဆုံးရသူများဖြစ်ကြသည်ခါတိုင်းဆိုလျှင်မိခိုင်သည်ယနေ့ချိန်မျိုး၌သူ့လက်တွင်စားစရာမျိုးစုံကန်စားနေလေရှိသည်ကျွန်တော်သည်မောဝဲစာမီလောက်ပြီးမှမစားပဲခိုင်ထန်လျှောက်သွားသည်ခိုင်မောစားပြီးပြီလားခိုင်ကခေါင်းခါသည်ဘာလို့မစားလဲမစားဘူးလားခိုင်ကမဖြေခိုင်မဘူးရောအီတီကိုလည်းခိုင်ကမဖြေမျက်ရည်ဝဲရည်သာငြိမ်နေသည်ထိုစဉ်ငြိမ်မှပေါ်လာသည်ကျွန်တော်သိကျင်သောအဖြေကိုငြိမ်မောင်းထမ်းမှရသည်ခိုင်မောပယ်စားရမလဲဟိုကောင်နေစားသွားတာကိုဘာပြောတယ်ဟိုကောင်နေစားသွားတယ်ဟုတ်တယ်နေတိုင်းမောစားခြင်းကြရင်သူတို့ကခိုင်စီပတ်စံချေတယ်ခိုင်ကလည်းတမူလုံးချိလိုက်တာကြီးပဲကျွန်တော်ဒီရုတ်တရက်ဒေါသထွက်သွားပြီးခိုင်ပြန်လဲ့မိသည်ခိုင်ကသူတို့ဘာလို့ချိရတာလဲထိုအခါမှာခိုင်ဒီခက်တူတူမပွင့်တပွင့်ဖြစ်သည်သူတို့ကစရယ်ပြောလို့သူတို့ချိပဲစတာမှမဟုတ်ပဲခိုင်အောင်မစားဘူးလားခိုင်ကပြန်မပြေနိုင်ကျွန်တော်ဒီဘာမှဆက်မမီတော့ပဲခိုင်ကိုခိုင်ဝယ်စားလိမ့်ရှိတော့အုံတို့ခေါဆွဲဆိုင်တို့ခေါ်လာခဲ့သည်ကဲရော့တပည့်ဘုရားမောင်တကြလုံးတို့စားငတ်သည်တို့တော်ဝယ်လိုက်အောင်မင်းကျွန်တော်ဒီခိုင်ကိုထားခဲ့ပြီးတခြားဆိုင်ကစားငတ်သည်နဲ့တကြလုံးတပဲဘူးဝယ်သည်တကြလုံးတစ်လုံးကိုကျွန်တော်ပါစတဲ့ထဲ၍တစ်လုံးကိုငိမ့်မအောင်ပေးသည်ကြံသည်တို့ကိုခိုင်နာချပေးသည်ထို့အခါခိုင်သည်အုံတို့ခါဆွဲစားရမှပြပြလေးမိသည်ဟင်မောင်တော့ဘာမှမစားဘူးလားမောင်မစားဘူးပြီးတော့မောင်တကြလုံးစားတာတယ်ကဲငိမ့်မငါနဲ့လိုက်ခဲ့စမ်းခိုင်ဒီမှာနေခဲ့အောင်တော့ကျွန်တော်ကဟုတ်ကြိုင်တို့လူစားကြီးရှောက်သွားသည်ကျွန်တော်နောက်မှာငိမ့်မောင်သည်တော်စတော်စုံနေလိုက်ပါလာသည်ဆက်ဖြဲဖြဲပြောင်ဆက်ဆက်မျက်နှာများဖြင့်ဟုတ်ကြိုင်တို့လူတိုက်သည်ကျွန်တော်တို့အားကြည့်နေသည်ကျွန်တော်ကအတန်မာမာနဲ့သူတို့အားမေးသည်မင်းတို့ခိုင်စီကပတ်စံချေတယ်ဆိုသူတို့အားလုံးသည်ခေတ္တကြောင်သွားပြီနော်ခေါင်းဆောင်လုံသောဟုတ်ကြိုင်ကဖြေသည်ချေးတာမဟုတ်ဘူးကောင်မလေးကတို့ကိုပေးတယ်မင်းနဲ့ပါဆိုင်လို့လဲဆိုင်လို့မိတာပေါ့ကွာဟိတ်ကောင်ကြီးမောင်သူတို့ဒီလိုယူတာဘယ်နည်းရှိနေပြီလဲဟိုမင်းမင်းပြလို့ကြောင်မတက်တဲ့နေ့ကလေးကဟုတ်ကြံကြီးငိမ့်မောင်လာကတ်သွားရေးခေကောင်ချဘူးမင်းကခုံးတိုက်တာပေါ့ဟုတ်လားဟုပြောပြောဆိုဆိုနဲ့နေရွက်ကိုဆွဲလိမ့်သည်ကျွန်တော်ဒီတီးမခံနိုင်တော့ငိမ့်မောင်ဤနေရွက်ကိုဆွဲလိမ့်နေတော့ဟုတ်ကြံဤပေါင်းပြေတော့ဖောင်းပြေတော့မျက်နှာစီလက်သေးဖြင့်စွတ်ထုတ်လိုက်သည်ဟုတ်ကြံကငိမ့်မောင်ကိုလှုပ်လိုက်၍ကျွန်တော်အာပြန်ထိုးသည်အဲဒီကဟုတ်ကြံကိုကူ၍ကျွန်တော်အာဝိုင်းထိုးနေတိုင်းအောင်ကြီးကငိမ့်မောင်ကိုဝင်ထိုးသည်တယောက်တယောက်ဖြစ်သွားတော့လေသူတို့အားလုံးထက်ထွားကြိုင်တော့ကျွန်တော်ကပမာပြူရေပြန်ထိုးနိုင်သည်ကျောင်းသားကြီးများနဲ့ဆရာမများရောက်လာ၍ရံပွဲဆဲသောအခါကျွန်တော်လက်သီးတန်းကြောင့်ဟုတ်ကြိုင်မျက်လုံးတစ်ဖက်မှာရှောင်ကိုင်းနေသည်နှကန်းခွဲသောအေဒီပစံမှာသွေးများယူကြနေသည်ကျွန်တော်ကငိမ့်မောင်ဘက်သို့စိုးရိမ်တကြီးလှည့်ကြည့်သည်ငိမ့်မောင်သည်ကြောက်ရွံ့ခြင်းဖြင့်တုန်ယူနေသည်တို့ရတွင်သူ့မျက်နှာ၌ဗာဒံရမှမတွေ့ငိမ့်မောင်ကြောက်ကန်ကန်ဒေါသကြောင့်အောင်ကြည်သာနှက်ခမ်းများနှက်ခမ်းမသွေးများထွက်၍ဆီယမအားတိုင်နေသည်ထိုနေ့ကကျွန်တော်ဟုတ်ကြိုင်အေဒီအောင်ကြည်တို့မှတယောက်ဆယ်ချက်စီချိန်လုံးဖြင့်တင်မ၌အရိုက်ခံရသည်ကျွန်တော်တနာမိဒီမှာငိမ့်မောင်ဖြစ်သည်သူကိုယ်သူဘယ်တော့မှအရိုက်မခံရသည်ဟုကြွားခဲ့သောငိမ့်မောင်မှာတင်မငါချက်အစော်ခံရလေသည်ခုနှစ်ဒုတိယလူတယောက်ထိုနေ့မှစ၍ကျွန်တော်ခိုင်နေငိမ့်မောင်တို့သည်ပေါ်မူရင်းဤသောတငယ်ချင်းများဖြစ်လာကြသည်ကျွန်တော်တို့နေများနှင့်ငိမ့်မောင်တို့ဓာတ်ပုံတိုက်သည်အတန်ဝေးသည်ငိမ့်မောင်သည်နက်နက်တိုင်းကျွန်တော်တို့ထံရောက်လာ၍တုံယောက်တူတူကြောင်းတက်ကြသည်ညနေကြောင်းချင်းလေးလည်းအိမ်တစ်ခေါက်ပြန်ပြီးမှငိမ့်မောင်သည်ကျွန်တော်တို့စီပြန်လာပြီးအတူတကွာကစားလေရှိသည်ခိုင်သည်ငိမ့်မောင်ကိုအလွန်နိုင်သည်ကျွန်တော်တို့ခြံနောက်ဘက်စိုက်ပေါ်ရီဖေးရတော်ဝရှိကုံတန်းခင်းတန်းနှင့်ညရယုံများအကြတွင်ကျွန်တော်တို့တုံယောက်သည်တူတူပုံတိုင်းစိန်ပြေးတယ်ကစားလေရှိသည်ထိုခါမျိုးတွင်ခိုင်သည်သူ့ဘက်လဲလိုက်ပြီးဖြစ်တော့လဲသူ့လိုက်လဲဖြစ်တော့လဲငိမ့်မောင်ကိုဇွတ်လိုက်ခိုင်သည်ခိုင်ကသူ့မိတော့လဲစင်ကြယ်အမျိုးမျိုးဖြင့်စွန့်ညင်တတ်သည်ငိမ့်မောင်တယောက်မှလဲခိုင်ပြူသည်များခံသည်ခိုင်ခိုင်သည်များလှုပ်သည်ခိုင်စကားနားထောင်ကောင်း၍ငိမ့်မောင်တင်းမီနှစ်ခါဖြစ်ခဲ့၏တခါမှာငိမ့်မောင်တာဆန်အလောက်ကောင်း၍ဖြစ်သည်ကျွန်တော်တို့သုံးယောက်လုံးတာဆန်ကားမှန်သည်များကြည့်ကြသည်မြရတော်များကိုအာဖရိကတော်များအဖြစ်သဘောထားကကျွန်တော်တို့၃ယောက်တာဇန်လောက်တိုင်းကစားလို့ရှိသည်။များသောအားဖြင့်ကျွန်တော်ကတာဇန်လောက်ရသည်။
ခိုင်သည်လူရိုင်းမလေးလောက်ရသည်မိမောင်ကမူမြောင်းလောက်ရသည့်အခါရှိသည်လူရိုင်းဖို့လောက်ရသည့်အခါရှိသည်ကျွန်တော်သည်တစ်ပင်ကောင်းစွာတက်တက်ယုံမကတစ်ပင်တကိုင်းမှတကိုင်းသို့လဲကိုကိုလဲ၍လက်ဆောင်လုကခုန်ကူတတ်သည်မြရပင်ငယ်ကိုင်းတစ်ခုတွင်ကျိုးတက်၍နွယ်ကျိုးအဖြစ်တပင်မှတပင်သို့လဲကူတတ်သည်ထို့ကြောင့်ကျွန်တော်တဆက်အမြင်လောက်ရခြင်းဖြစ်သည်မိမောင်မှာတစ်ပင်ကောင်းကောင်းမတက်တတ်တိကိုင်းတိုင်းမှာတိုင်းတို့လွဲကိုရံမှာဝေးစွာစိတ်ကူးပင်ထဲ့ရဲသူမဟုတ်တို့ရတွေအမြဲတမ်းမြောက်လို့လိုက်လူရိုင်းဖို့လို့လိုက်ဖြစ်နေရသည်ကိုတနေ့တွင်ငိမ့်မောင်စိတ်ပြတ်လာသည်ထို့ကြောင့်သူတာဆန်တလဲလုံးမယ်ဟုဆိုလာသည်ကျွန်တော်ကလည်းအာနာသဖြင့်ခွင့်ပြုလိုက်သည်ကျွန်တော်ကလူရိုင်းဖို့ကြီးလို့၍တာဆန်ငိမ့်မောင်နှင့်မင်းသမီးခိုင်ကိုလိုက်ဖန်သည်တာဆန်ငိမ့်မောင်သည်မတက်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 ဖြင့်လက်ပုံခံကမြရပင်ပေါ်တက်သည်ခိုင်ကမူမြရပင်ခြုံကြမှာလှဲ့ပတ်ထွက်ပြေးသည်နောက်ဆုံး၌လူရိုင်းဖို့ကျွန်တော်ကခိုင်ကိုမိသွား၏ကိုကိုကျိုးနှစ်ပတ်ခါဖန်ထားသည်ကျွန်တော်တို့ဇလန်အရာဇလတ်ကြီးတာဆန်ကြီးမောင်လာခဲ့ရမည်ဖြစ်၏ခိုင်သည်စကားထဲမှာရုပ်ရှင်မင်းသမီးဟန်အပြည့်ဖြင့်ရုံလိုက်အွန်လိုင်းနဲ့လုံနေသည်တို့ရတွင်တာဆန်ကြီးကပေါ်မလာတာဆန်ကြီးမောင်ခမမင်းသမီးကိုလာခဲ့ရန်ဝေးစွာရောက်ရှိနေသောတစ်ကိုင်းပြတစ်ခုမှမြေပြင်တို့ရောက်ရန်မိတို့ပြန်ဆင်းရမည်မှန်းမသိခိုင်ကသာကဲပါယူပါတစစနဲ့អော်နေသည်တစ်កိုင်းဖြောင်းမှာញိမ့်မောင်ခမားမှာလဲတုံတုံကြီးဖြစ်နေသည်ကြာတော့ခိုင်ဒေါ်ပွားလာသည်နင်အဖြစ်လည်းမရှိဘဲနဲ့တာဆန်လှုပ်ချင်နေဆင်းခဲ့မြင်းမြန်ဆင်းခဲ့ဆင်းတော့ဆင်းမှာပေါ့ဟာဆင်းမှုခတ်နေလို့နင်တက်တုံကဘလို့တက်တယ်လဲတက်တုံကတော့လွယ်လိုက်တာဆင်းမှုခတ်နေလို့ကျွန်တော်ဒီញိမ့်မောင်ဖြစ်နေပုံကိုငိုအားထက်ရှည်အားတက်မိသည်ပိုက်ရွှဲရွှဲပုတိုတိုနဲ့တာဆန်ကြီးမောင်သည်တစ်ကိုင်းပြားတွင်ရက်လျက်ရှိသည်သူလန်တစ်ဖက်တစ်ဖက်ကခေါင်းပေါ်မှတစ်ကိုင်းတစ်ကိုင်းကိုကင်ထားသည်အပေါ်ကတစ်ကိုင်းကိုအာပြွေ၍အောက်တစ်ကိုင်းပေါ်တွင်လည်းတဖြည်းဖြည်းလျှောက်လိုက်လာလျင်ပင်စီစီသို့ရောက်နေသည်ငိမ့်မောင်ကလည်းထိုအတိုင်းကြိုးစားသည်သို့တော်သူ့ခြေလံတလန်းမှားလိုက်လျင်အပေါ်တစ်ကိုင်းမြောက်ကျစွာသွားပြီးဖြစ်ရာအခြေရင်သွားသည်ဖြင့်ငိမ့်မောင်ရှေ့ဆက်မလျှောက်ရဲအလိုက်မသိသောခိုင်ကလည်းတကြောကြောဆင်းမဟာဆင်းမဟာနဲ့တိုက်တွန်းနေသည်ရေနေရာမှာကျွန်တော်ဒီငိမ့်မောင်ကိုစိုးရင်စားပြလာသည်ငိမ့်မောင်ပြန်ဆင်းသည်တနည်းသာမြင်သည်အပေါ်၌အပြူထားသောတစ်ကိုင်းကိုလက်နှစ်ဖက်လှုပ်လိုက်၍ကိုကိုထိန်ပြီးတတိဖြင့်အောက်တစ်ကိုင်းပေါ်မှာမှောက်ရက်လျက်တဖြည်းဖြည်းတွေ့ဆင်းသွားရမည်ကျွန်တော်ကထိုနည်းကိုလမ်းရွေးပြောပြသည်ကြံရမရသောငိမ့်မောင်ကလည်းထိုနည်းကိုပင်ကြိုးစားရသည်ကျွန်တော်ကအသေးတရားရဖြင့်ကြည့်နေကိုင်းငိမ့်မောင်သည်အပေါ်တစ်ကိုင်းကိုလွှတ်လိုက်သည်တရေတရံဖြစ်နေပြီးမှကံအားလော်စွာအောက်တစ်ကိုင်းပေါ်၌ထိုင်လျက်ဖြစ်သွားတော့လေတစ်ကိုင်းကိုလှမ်းဖက်လိုက်တော့အခါသူ့လက်မောင်းသေးသေးလေးများကသူ့ခန္ဓာကိုယ်ဝဝကိုမနိုင်တော့ကြောင်းတစ်ကိုင်းကိုဖက်လျက်နဲ့ခန္ဓာကိုယ်သည်တပတ်လေကျလာသည်ခြေကုပ်လဲလို့လျက်လက်နှစ်ဖက်နှင့်သာတစ်ကိုင်း၌တွဲလဲလေးဖြစ်နေသည်သူတွဲလဲဖြစ်နေရမှာမြေပြင်သည်ကျွန်တော်တို့အရက်ကလေးနှစ်ပြန်ပြားမြင်သည်ငိမ့်မောင်၏မျက်နှာမှာတွေ့မရှိတော့မမမဲလေးဖြစ်လျက်ညည့်ရဲ့အဝိုင်းသားနဲ့ကျွန်တော်အားအာကုတ်တကြီးကြီးနေသည်တစ်ကိုင်းကိုတွေ့ထားတဲ့လမ်းတစ်ဖက်မှာတဆက်ဆက်တုံနေသည်အလိုက်မသိတော့ခိုင်ကအောက်မှနေပြီးလက်ခုပ်ကလေးတီကခုံဆော့ခုံဆော့ဖြင့်တာဆန်းကွာငိမ့်မောင်ကွာဟုအော်ဟေးအားပေးနေသည်တို့ရတွင်တာဆန်းငိမ့်မောင်ကြီးအခက်ခဲကိုကျွန်တော်သိသည်ထို့ကြောင့်အလွယ်ဆုံးဒီကိုအကြံပေးရသည်ငိမ့်မောင်လက်ဖြုတ်ပြီးအသာသာခုံချလိုက်မချရဲဘူးကွာအမြင့်ကြီးမမြင့်ပါဘူးကွာအောက်ကျရင်ချင်းနေနေကြင်ယုံမရှိမယ်ခုံချလိုက်ပါဟဲ့အင်းငါမခုံချရင်ခုံချပါကွာမကြောက်ပါနဲ့ဟဲ့အင်းခြေချိုးလိုက်မယ်မချိုးပါဘူးကွာလက်ညောင်းပြီးပြုတ်ကြောက်မှဇက်ချိုးနေလိမ့်မယ်ကျွန်တော်ကမြင်းမြတိုင်တွန်းတော့လဲငိမ့်မောင်ခုံမချထိုအခိုင်ခိုင်ကဝင့်ချံပေးသည်ငိမ့်မောင်တွဲလက်ခုံလျက်ရှိနေတဲ့တစ်ကိုင်းအောင်မလန်းမကန်းတွင်တခြားတစ်ကိုင်းတစ်ကိုင်းရှိသေးသည်ရင်းတစ်ကိုင်းကိုလှမ်းတွေ့နိုင်တော့လဲမြေပြင်နဲ့မဝေးတော့ငိမ့်မောင်ခါတိုင်းလောက်ကလေးလောက်ပါလားကိုကိုလွှဲပြီးနှစ်တန်းဘာကူးသလိုအောက်တစ်ကိုင်းကိုလွှဲကူပါလားကျွန်တော်ကထိတ်လန့်သွားသည်ထိုကြောင့်လှမ်းအော်ရသည်ဟဲ့ကောင်ကြီးမမင်းမလုပ်တတ်သေးဘူးရိုးရိုးသာငါပြောသလိုခုံချကျွန်တော်တားမြစ်နေသည်ကြောင့်မှခိုင်ကဝင်းမြောက်ပေးသည်ဘာလို့မလုပ်တတ်ရမှာလဲလွယ်လွယ်လေးလောက်ပါဟာကြီးမနင်းကတားစမဲဟာခိုင်ဘာဖြစ်လို့မြောက်ပေးနေရလဲဟဲ့ကောင်ကြီးမမလုပ်နဲ့တော့ဟဲ့အမလီကျွန်တော်စကားမဆုံးမီငိမ့်မောင်ကအောက်တစ်ကိုင်းကိုခိုင်ပြောသလိုကိုကိုလွှဲ၍ကိုယူသည်လက်သူ့လက်နှစ်ဖက်မှာအောက်တစ်ကိုင်းစီသို့ရောက်မလာသူ့ခန္ဓာကိုယ်သာမြေပြင်သို့ဝုန်းကနေကျလာသည်သူ့အနီးကျွန်တော်ပြေးသွားသောအခါငိမ့်မောင်မျက်လုံးများပြူး၍အပေါ်သို့လန်နေသည်မ
အသက်လည်းမရှူနိုင်ခိုင်သည်ငိမ့်ပေါင်ငယ်လေးကိုတပ်ဖို့ဖို့မို့သည်ကျွန်တော်ကအတန်းကြာမှကျွန်တော်တစ်ချိန်နှစ်တန်းဘားတန်းပေါ်မှကြာစဉ်လူကြီးများလှုပ်ပြပုံကိုသွားတရရသည်ကျွန်တော်သည်ခိုင်ကိုငိမ့်ပေါင်ခြေပြားပေါ်တက်ထိုင်စေပြီးဖိထားပေးသည်ထို့နောက်ငိမ့်ပေါင်ဤဂျိုင်းမကင်ကရှေ့သို့တွန်း၍ခါချိုလိုက်နောက်သို့ဆွဲ၍မြေပြင်ပေါ်သို့ပက်လက်လန်စေလိုက်လှုပ်ပေးရသည်ဆယ်ချိန်ခန့်ထိုးထိုးလှုပ်ပေးလိုက်မှလန်နေသောငိမ့်ပေါင်မျက်လုံးများပြန်ကျလာ၍အသက်ရှူနိုင်တော့သည်နောက်နောက်တွင်ငိမ့်ပေါင်သည်တာစာလောက်ခိုင်းလျင်မလုံတော့ရိုးသားနှိမ့်ကျစွာမြောက်တော်၎င်းလူရိုင်းဖို့တော်၎င်းမငြီးမညူလှုပ်တော့သည်ခိုင်ကြောင့်ဒုတိယအကြိမ်တေလူမတက်ဖြစ်ရသည့်အကြောင်းကိုပြန်ပြောရမှာဇလန်းအတန်ငယ်ရှိသည်ဤတစ်ချိန်၌အိမ်တို့ကိုကိုပြန်မလာစဘူးပြန်လာတော့အခေါင်၌ဖြစ်သည်ကိုကိုအိမ်ပြန်လာတော့အကြောင်းကိုကျွန်တော်အထူးတလဲစာပွဲ၍ဆိုရပါမည်ဆိုထိုက်သည့်အကြောင်းများလည်းရှိပါသည်တကြောင်မှာအထက်၌ကျွန်တော်ဖော်ပြခဲ့သည့်အတိုင်းကောလိပ်ကျောင်းပိတ်တော့လဲကိုကိုသည်အိမ်တို့မှန်မှန်ပြန်လာတတ်သည်မဟုတ်သူဤတမကဆိုရာကြီး၌အလုံများနေတတ်သူဖြစ်သည်တမကဆိုရာသည်အဘယ်နည်းဟုခိုင်ကမမကျိုင်ကိုမေးပြီးသည်ဟုခရီးရှိခဲ့သည်တို့ရတွင်မမကျိုင်ကကောလိပ်ကျောင်းပြန်သွားသည်ခိုင်ကမမေးမီထို့ကြောင့်တမကရဆိုရာကြီးသည်အဘယ်နည်းဟုခိုင်လည်းမသိကျွန်တော်လည်းမသိကိုကိုပြန်လာတော့ထုံနေသည်ကျွန်တော်မှတ်ညံတွင်မမေ့နိုင်လောက်အောင်ထူးဆန်းမှုပေါင်းဖြင့်စုံလင်နေသည်တရေမကျုတ်ခင်လေးတွင်အစသောထိတ်လန့်ပွဲကောင်းသမျှနောင်တွင်ပျော်ရွှင်ပွဲဖြစ်သောအဖြစ်ပြက်တရက်ကိုကျွန်တော်ကြုံတွေ့ခဲ့ရသည်တနေ့တနိုင်ကျွန်တော်တို့ကြောင်းတက်နေစဲနေကင်းကြောင်တော်တွင်ထိတ်လန့်တကြားအော်ဟစ်စုံမြတ်များနှင့်တန်ကြောင်ခောက်တံများကိုကြားရသည်ဝေးလံသော BOC စံဝင်းမှအုံအုံမှုတ်တံများကိုလည်းကြားရသည်မီမီဟုလူအပေါင်းတို့၏အော်တံကိုလည်းကြားရသည်ကြောင်းရှိအတန်းများကိုအကုန်ပြက်ခါကြောင်းသူကြောင်းသားများရောဆရာဆရာမများပါကြောင်းအောက်သို့ရောက်ကြသည်အဝေးရှိ BOC စံဝင်းမှရောက်ခါကြောင်းဝတ်ဖွယ်ကောင်းသောမိဂိုလုံးကြီးများလည်းတလိမ့်လိမ့်တက်လာကြသည်ပထမတော့မဲမဲမောင်နေသောမိဂလုံးကြီးများကြမှာရဲရဲတောက်နေသောမိတောက်မိလျံများကိုတွေ့ရသည်မိဂလုံးများမှာတစားတစားမောင်ရွေ့မဲရွေ့လုံရွေ့ကောင်းဝင်တို့တခဲနဲ့တက်သည်ပောင်မဲနေသောမိဂလုံးတို့ကြားတချီတချီဝိငနေရဲကနေထိုးတက်နေသောမိညွန်းမိဆွေများကိုလည်းမြင်ရသည်မိသူကမိတို့စတင်နေမသည်တန်လင်းဘီယိုစီမိအောင်လိုတဲ့ဟူသောသတင်းများလည်းဆက်ရောက်လာသည်BOC ဆက်ဝင်အတွင်း၌ဖျောင်းရေနံစီဓာတ်စီစသောလောင်စာများအများပြားရှိသည်ကိုကြားမှုနာဝဖြင့်ကျွန်တော်တို့ကလေးတို့များပင်သိသည်လူကြီးများ၏ထိတ်လန့်ခြင်းမှမူအထူးပြောဝယ်မလိုတော့မိကိုမနိုင်လျင်တန်လင်မြို့တွင်သို့ကူးဆက်လာနိုင်သည်ထို့ကြောင့်ပြေးသူပြေးလွှားသူလွှားဖြင့်ရှိနေကြသည်ကြောင်းရှိကလေးများကစင့်ကလေးများမဖြစ်အောင်ဆရာဆရာမများကထိန်းသိမ်းကြသည်ကျောင်းဝင်းတကားကြီးကိုပိတ်သူကပိတ်ကြသည်တို့ရတွင်မြောင်များလာသောကျောင်းသူကျောင်းသားများကိုလက်တဆုပ်စာရှိသောဆရာဆရာမများကအလွယ်တကူမနိုင်ကျွန်တော်ဒီခိုင်ကိုစိတ်ပူနေသဖြင့်ကျောင်းဝင်းအတွင်လှည့်ပတ်ရှာသည်ခိုင်တို့တုံးနန်းသားများစုဝေးရာခိုင်ကိုမတွေ့ကျွန်တော်ဒီဆရာမဒေါ်ရီမြကိုလှမ်းခေါ်နေသည်ကိုမမှုဘဲဆက်လက်ပြေးထွက်ခဲ့သည်ကျောင်းတော်၌ခိုင်ကိုတွေ့တည်သည်ခိုင်သည်သူ့ကောင်ဝင်လေးလွင့်ငါလွင့်ငါဖြစ်အားခုံပေါက်ပြောင်မျိုးနေသည်သူ့အနေတွင်ဟုတ်ကြိုင်အဲဒီအောင်ချီစသောလူစိုးကလေးများကိုလည်းတွေ့ရသည်သူတို့သည်လည်းခိုင်နေသူခုံပေါက်နေကြသည်ခိုင်အနာတွင်ကက်လျံငိမ့်မောင်ကိုလည်းတွေ့ရသည်ထိုလူများခုံပေါက်သောအခါငိမ့်မောင်သည်ကြောက်ရွံ့ဖြူရော်သောမျက်လုံးကလေးကိုငေးကြည့်နေသည်ခိုင်ခုံနေသောသူကလည်းခုံသောအခါသူကလည်းလိုက်ခုံပေါက်သည်ခိုင်အော်သောအခါသူကလည်းလိုက်အော်သည်သတင်းချုပ်ပြီးဟဲ့သတင်းချုပ်ပြီးခိုင်ကအယူမလေးကဲ့သို့အော်သည်သတင်းချုပ်ပြီးဟဲ့သတင်းချုပ်ပြီးငိမ့်မောင်ကလည်းလိုက်អော်သည်မိတော့မိရံများဟုံးကနေဟုံးကနေထတော့အခါခိုင်ကပြန်អော်သည်မိပန်းတွင်ဟိမိပန်းတွင်ထို့အခါငိမ့်မောင်ကလည်းလိုက်អော်ပြန်သည်မိတွင်ဟိမိပန်းတွင်ထို့စဉ်ထိတ်လန့်ပွဲပောက်ကွဲတံကြီးတွေကြာရသည်ပထမတော့အားလုံးညီသွား၏လူမိုက်ဟုတ်ကြိုင်မှမူနေရာမှာထွက်ပြေးသည်အတံကြီးများတိတ်သွားသောအခါပထမဆုံးអော်သူမှာခိုင်ဖြစ်သည်ပြောင်းဦးတွေဖောက်တဲ့ဟိပြောင်းဦးတွေထို့အခါမျက်နှာသွေးဆုပ်ဖြူရနေသောငိမ့်မောင်ကလည်းတနာစပွဲလိုက်ရောရှာသည်ပြဲဦးတွေဖောက်တဲ့ဟိပြဲဦးတွေကျွန်တော်ဒီထိုးများဘေးရနေအများကြီး၌အယူထနေနိုင်သောသူတို့နှစ်ယောက်ကိုစိတ်မဆိုးစဘူးအထူးဆုံးမိသည်ထို့ကြောင့်ရှေးဦးစွာငိမ့်မောင်၏နေရင်ကိုအုပ်လိုက်မိသည်ငိမ့်မောင်ဘာယူတွေထားနေရလဲငိမ့်မောင်သည်ရှာတလေအဖြူသားနှင့်ကျွန်တော်အားပြန်ကြည့်သည်ဘာစင်ကြီးမှမပြီးခိုင်ကသာကျွန်တော်ကိုလဲကြည့်က
ชื่อมิมิพี่สุดีมองยิ่งมองยิ่งตื่นจูบีตื่นจูบีจันทร์ที่ไม่เกล้าดอข้าอาปัทมาอุซงเอเจเพียงร่างสังเสริมมิดีจันทร์เซจันทร์ไม่ทิ้งไหนมีจันทร์เลดีข้าเนื้อสีดูชาวดีลาซันลาซันเอร่าตื่นจูตื่นจูพี่พี่สุดสุดพี่จันทร์ที่ข้าเนื้อกูเล่นสวยมิดีน่าเรียมองมองยาข้าเองก็ยิ่งอยู่แต่จามาจันทร์กูตื่นยากาเนื้อกูเล่นไรดีข้าสิสุดาบีลาหูจันทร์เปลี่ยนจีมิดีข้ามีลมยาเรียนยิ่งยาวเวนิดีข้ามีนาลีนายทอดาซาเสียก็ยินใส่มิดอคลิตวีเจ้าโยนนิ่งช้ามุดาสิดีลากไล่เขจ้าให้กังยิ่งมองมิ่งพาเจ้าเนี่ยเลยอีโตเพียงจันทร์ก็เสียก็ตัดดีข้ามียิ่งมองก็ตัวเล็กมาลีมีตาเพื่อน้ามาไล่ลาดีจันทร์รู้จังเสียก็ตัดก็จันทร์รู้ว่าไล่ชานี่ดอมีงูด้วยดีจีดามิคันงาก็ไล่ชานี่เลยย่าระเปิดตัวนี่ตัวเลยยังก็เข้ามามากเลยสุดอกค่ะใครนี่จะน้องอาอากูจะชี้แจงจีดีจะน้องก็ยังก็ที่จีสวาจีอยู่ก็ไว้เปลี่ยนสุดยอดดีมองก็ขอดูว่ามันว่ายังมีหลังน่ะตัวเปลี่ยนเลยยังที่จะน้องอาคิดจะจุดเลยจีนี่ดีทุนเอาเนี่ยน่ะมาเปลี่ยนลายอยู่นี่เอ็ดตุ่นเลดีส่งยาพิจจะน้องทุดีมองติดกันไหนเนี่ยดีละสุดสุดก็มองเที่ยวเที่ยวชินี่ละเสียมาทอยมีหลังก็ร้าวมันว่ายังมีอะไรตาไปเห็นเนาะข้าโง่จะจะกากรไปลุงยามาขับผมมองข้าเลยไหมและบุรุษจะมีเนื้อเพียงยายโง่จะนอนพังมาเสียงยังไปโทรเชนายสิบมีดอมีบางยากาจังไรลาจะไปพี่ดีจะนอนรู้เองมากากรเลยมียาดียายก็สุดดีฮอมองรู้เองก็กาลาบีลาลาตัวจะไหมมองยิ้มมองอะไรไล่เขยจะนอนข้าเนี่ยยิ้มมองดูดียายนั่งมาลายอยู่ก้าสีดูทั่วลากันจ้าดีก้าบอกด้วยจอยบาคงบอนายพี่พี่กูได้ด้วยยาดีพี่พี่บีนายข้าโน้พากันที่อาตุจีอุ้มยาบุกบ้าด้วยยาดีทุกเช้าการนี้ตัวจันทร์รู้จังเสียจีเมดิการุ่มโยมิสเตอร์บอลเลยสายเอาลาดีพี่พี่ดีเสียจีอาคลิมยาโก้ขอกุ้งจังดียิ่งมาหูเลยขอดามีพี่ตาเพียงตุ้มีบ้ามีอะไรลายเลยเปรียบเปียมาจ้าดีจันทร์รู้อาลองก้าวจะไล่เข้าจ้าดีแล้วหนุ่ยกวนจีอาพี่ลาซินกวนจีอาจวนตัวเป็นเลยตัวยาบังแค่พี่ล้วนเล่าช่างในดีกว่าด้วยยาดีแต่เรียนพิโอซีสุดีมาเองเลยเอเยนชินิมยาอีอธิการกรมนิจิพี่ดีทุกเช้าไปเลยตรงมาเลยเองเลยเอเยนชินิอีเสด็จจงทงนิหน้าตาพี่ดีแต่เรียนพิโอซีจีมีหลังเจมาเองเลยเอเยนชินิกังโกซาเต้มีหลังเจพี่ยูเองเลยเล่าบาเซ่ไปเลยตรงด้วยเลยซาเต้กังมีหลังเจโดมีนั่นไม่เป็นพี่จ้าจีพี่ลากามาจันทร์ดียาดีแต่เรียนพิโอซีจีมีหลังดีกว่าจันทร์รู้จะเหมียวลงเปลี่ยนชื่อจ้าดีมีหลังดีมาพยองได้หูสุยมีหลังอยู่พยองโนเอี้ยเปลี่ยนเส้นขาเมื่อจวนตัวเคลียร์ลีเดียมอแต่แม่โนเป็นตัวยูมีหูสุจ้าดีเมื่อการเสกกายมีสูบเป็นยาอาจาน้องที่มีนุ่มยาบอดเลยพยองมีมีเพียงร่างกงดีหูสุยแต่เรียนมีดูมีตาแม่ตาเมกานี่จะยาวปูจอยขยองปากแก่เจ้าเจ้าจันต้องกวางมาลูโรดีพยองหลานเสียจ้าดีเมื่อจวนายพยองเสียเองแต่แม่เมาอยู่ตีจ้าตัวแต่เรียนเลยจ้าจ้าดีแกเสียแกน่าเสียกายมีสูบเป็นยาอาจาพยองเก่าเองมวยวิ่งก็ตีจ้าตัวแต่เรียนเลยจ้าจ้าดีเนื่องจากลูโรเล่มาเป็นเลยจูเพื่อนสิ่งเดียวตัวพยองโนโก้แต่เรียนกับว่าจวนปงท่าดีพยองโนมาชมยาเพียงชอบตัวเพียงแนบแบบยาตัวเพื่อนเนื้อแบบไม่เมาเลยดีมีตัวพิเศษแต่เรียนมีจวนเอ็งสิได้พยายามมองอดีตสิดีจะมีลมพยายามจูจัดดีแม่นี่ดอกพยายามโกว่าเว้นเอาตัวมาหอบผิวเส้นละเอาอันมีอยู่ชัดจัดดีทุกเหตุการณ์แต่ลืมอยู่เอ้าตายนายพยายามจะกระดิ่งอันมีอยู่ก็ด้วยนายดีจะนอนไม่มีเต็มยาพยายามจะกระดิ่งยาโกเอาป่ายามยาเบาเว้นดีเอ็งมีอยู่อันพยายามหนึ่งดอกยืนได้เช้าจะคู่ยืนได้เช้าเอ็งนายมีบุญยาดีมีบุญจะได้ยืนได้เช้าอับบานายพยายามแก้โกเตียดียืนเช้าเอเยนายอพยาจ้าด้วยเต้นเจ้ามีด้วยมีอโกอาการกันทาดีมีด้วยมีอโกอาการกันทาดีเอเยเปียวจ้าเสียลาเรพยองโนดีเต้มีด้วยอาการมีอโกพยาคายืนเช้าพยามาจ้าลาดีผิวดีพยองกาผิวดีวาดีพยองกาผิวดีวาดีพยองกาวาดีผิวอังวาอังเล่านี่มีสีดีหูสูดีอีนี่กูมูจะนอนมาไม่รอเอเยนายนี่ดูจะนอนรู้เอเล่พยองจูดีข้าโนเอเล่พยองจูดีจันทร์รู้เองยามาพยองโกอัทุเดเลตัวมาเกาหยา
စီယဝန်ကြီးအိမ်နဲ့တရားသူကြီးအိမ်ဖြစ်တဲ့ဖြင့်ကျွန်တော်တို့လူတော်ဖျောင်းများကိုကံဝန်အထူးရှိဖမ်းထားသောဖျောင်းပုံကြီးမှရသည်ထိုတရင်ချွတ်သည်တန်လီမျိုးတရင်ချွတ်ရာဇဝင်၌မိအထိန်လင်းဆုံးနှင့်အလပါအစမ်းကျဲဆုံးနှင့်ဖြစ်သည်ဤသို့ဂုံတူဝိသေသနာနှင့်ပြည့်စုံအပ်သောထိုနေ့တရင်မကျွတ်မီကိုကိုသည်ပြန်လာခဲ့သည်ကိုကိုထံမှတရင်ချွတ်ကြောင့်ပြန်ရ၌ပြန်လာမိစာရသောအခါမိမိမှာပျော်တပြုံပြုံနှင့်ရွှေမဆုံးဖြစ်သည်ဘီရဲ့အတန်းရောက်တော့တာကြီးပြန်လာမည်အကြောင်းကို၈ခုနှစ်အိမ်9ခုနှစ်အိမ်လျှောက်ပြောသည်အိမ်ကြီးတော့ဖေဖေပင်လျင်အပြုံးတချို့ချို့ဖြင့်ရှိနေသည်ကိုကိုပြန်ရောက်လာသောနေ့၌ပင်ကြိုင်လဲပြန်ရောက်လာသည်ဟုကြားရသည်ထို့ကြောင့်ရင်းနှီးရောက်သောအခါကျွန်တော်တို့တိုင်သားလုံးနှင့်အတူခိုင်နှုတ်တိုင်သားလုံးမှစန့်ကျင်တင်မောစေသောစီချိုကြသည်ထိုနေ့အတူကာနစီပါပါလာသည်တစည်းမှာကျွန်တော်တို့ကဖြစ်သည်နောက်တစည်းမှာတရားသူကြီးဦးမြဘူးငားလာတော့မိတ်ဆွေတဝီအော့စတင်ကမျိုးစားတစည်းဖြစ်သည်တင်မော်စိတ်၆ရီပိုင်းတင်မော်ကြီးစိုက်တော့အခါကျွန်တော်တို့အားလုံးပထမတန်းအခန်းကိုလှမ်းမြော်ကြည့်ကြသည်ပထမတန်းအခန်းပြင်းနေပေါ့မှာတောက်ပရှုံလဲစွာဝစ်စာလာတော့ကြိုင်သည်လက်ပြနှုတ်ဆက်နေသည်ကိုကျွန်တော်တို့တွေ့ရသည်ကိုကိုကကမမြင်တင်မော်ကြီးသည်စိတ်ခံပြီး၌စိုက်မိတော့အခါပထမတန်းအခန်းမှာကြိုင်ဒီထွက်လာ၏ကြိုင်နေပါလာသောတရေတစ်တာကြီးတစ်လုံးနှင့်တန်တစ်တာကြီးတစ်လုံးကိုကုလီနှစ်ယောက်ကထမ်းလာသည်ထိုချိန်၌ကိုကုကိုမမြင်ရသည်ထိုစဉ်ဝမ်းသာအားရလှမ်းခေါ်တန်ကြရသည်မောင်ကြီးညီလေးကိုကုဒီမှာကကိုကုအတန်းကြားမှာကျွန်တော်တို့အားလုံးလှမ်းကြည့်မိသည်ကျွန်တော်တို့မိသွန်းများမမျော်လင့်သောတင်မောအောက်ထက်တတိယတန်းခရီးသည်များကြားတွင်ကိုကုကိုတွေ့ရသည်ဖေဖေရောမိမရောကျွန်တော်ပါကိုကိုကိုဝမ်းသာအားရစီကြိုကြသည်မရှိမနှောင်းပင်ကြိုင်ဒီဆက်ရောက်လာ၏ကိုကိုဒီကောလိပ်ကျောင်းသားဖြစ်၏ကြိုင်ဒီလည်းကောလိပ်ကျောင်းသူဖြစ်၏တို့ရာတွင်သူတို့နှုတ်ဦးအတွင်မြင်မှာတခြားသည်ဖြစ်သည်ကြိုင်ဒီလှပသောစမိတ်ချသည်ဖီစရုံနှင့်ဖြစ်သည်ဖီစရုံထိတ်တွင်တောက်ပသောစိန်စရိုးတစ်ခုကိုထိုးထားသည်ကြိုင်အင်ကြီးမှာဗရုံမှာပပလေးဖြစ်သည်ခါးတွင်ဝတ်ထားသောအပြာနုရောင်ပိုးပြော့ထမီမှာအလွန်လှပသည်ကြိုင်လဝဲလက်ပြန်အင်ဂျီပေါ်မှာအနက်ရောင်ကျူတက်ရွှေလက်ပတ်နှာကြီးလေးပတ်ထားသည်ကြိုက်အနောက်ဘက်မှာတစ်တာကြီးများထန်လျက်ကုလီကြီးများပါလာသည်ကျွန်တော်ကိုကိုကိုကြီးပါအဝေးကပင်မြင်နိုင်ပါ၏ကိုကိုအရက်မှာရှေရှေနဲ့ရေအုပ်ကြီးမှာကသည်ကိုကိုစပင်များမှာရှေရွေနှစ်ဖူးပေါ်သို့ရိုင်းရိုင်းကျနေသည်ကိုကိုအပေါ်ပိုင်း၌ဖြင်းနေချမ်းအပေါ်ဝင်းအင်ဂျီဝတ်ထားသည်ကိုကိုခါတွင်မူအနက်ရောင်ရောလုံးကြီးကိုဝတ်ထားသည်ကိုကိုပခုံး၌ကချင်လွယ်ကလေးတလုံးလွှဲထားသည်ဤလွယ်အိမ်မှာကိုကိုဤတစ်ခုတည်းသောပါလာသည့်ပစ္စည်းဖြစ်၏ကျွန်တော်အနေ၌ရှိသောခိုင်ကမှတ်ချက်ကြသည်ဟင်နင့်ကိုကိုကလည်းတောသားကြီးလိုပဲလှလည်းမလှဘူးကျွန်တော်ဒီဒေါသဖြင့်ခိုင်ကိုလှည့်ခြင်းမိသည်တို့ရတွင်ခိုင်ကိုကျွန်တော်မဖြေရှင်းရကျွန်တော်အနေတွင်ရှိသောမြိုင်ကတွတ်တွတ်ပင်ပြောသည်မောက်ကိုကိုကချောပါတယ်ကြည်စံဘလောက်ယောက်ျားပြီးသားလဲခါရောကျွန်တော်ပါယောက်ျားပိသားစီဆိုသောစကားကိုနားမလဲပါတို့ရတွင်မြိုင်ဒီကိုကိုအကြောင်းအကောင်ပြောမှန်းကျွန်တော်တဘောပေါက်လိုက်မိသည်ကာနစီဘေးတွင်ကျွန်တော်တို့နှစ်အိမ်တော်ရှက်မိကြသည်ထိုချိန်တွင်ကျွန်တော်မှကိုကိုဤကြီးမားသောလက်မောင်းကြီးများပေါ်၌ထိုင်လျက်ကျယ်ဝန်းသောရင်ဝင်ကိုမြင်ရင်ကိုကိုလည်းပင်ကြီးကိုဖက်လျက်သာရှိသည်ကာနစီနှင့်လူပရိသတ်ဆက်အောင်တင်ရေးပြဿနာပေါ်လာသည်ကျွန်တော်တို့ကပူကြည့်သည်ပိုလဲခံရလာပါသည်ဖေဖေနေမမေးဖေးချချက်အရာဦးမြဘူးနှင့်ဇနီဒေါ်လာရင်ကျွန်တော်တို့ကားပေါ်သို့တက်သည်ကြိုင်လဲလိုက်တက်သည်ကားနောက်ဘုံအတွင်တွင်ကြိုင်တစ်တာကြီးများကိုတင်ရသည်ထို့အခါကျွန်တော်တို့ကားပြေးချက်နေ၏ဦးမြဘူးကအာနာဟန်လမ်းပြောသည်တို့မောင်ထိုးအောင်ဘယ်ကားနဲ့လိုက်မလို့လဲကိုကိုသည်ဘာဖြေရမှန်းမသိကြောင်နေ၏ကျွန်တော်ကသာတွက်လက်စာဝင်ဖြစ်သည်ကိုကိုရဲ့ကျွန်တော်ရဲ့မမမြန်ရဲ့ခိုင်ရဲ့ဟောဒီကားနဲ့လိုက်မယ်တော်လီဒေါ်စာဦးလည်းကျွန်တော်တို့နဲ့လိုက်ပြဤသို့ဖြင့်အဆဆအစဉ်ပြေးသွားသည်ကျွန်တော်တို့လိုက်ပါလာသောကားကိုကျွန်တော်အမည်မသိသောဒရိုက်ဘာတဦးကမောင်းသည်ဒရိုက်ဘာပြီး၌ဒေါ်စာဦးကြီးထိုင်သည်ကားနောက်ခန်းတွင်လက်ဝဲနောက်အစွန်းဆုံး၌ကိုကိုထိုင်သည်ကိုကိုဘေး၌ကျွန်တော်ထိုင်သည်ကျွန်တော်ဘေး၌ခိုင်ထိုင်သည်ခိုင်ဘေးလက်ရအစွန်း၌မြိုင်ထိုင်သည်ကားမောင်းလာစဉ်ကိုကိုကမေးသည်မောင်းဒါကြိုက်ညီမတွေလားဟုတ်တယ်ဟောတာကခိုင်လို့ခေါ်တယ်။ဟောဒီဒါကမမမြိုင်။နာမည်ကအေမြိုင်လို့ခေါ်တယ်။ကိုကိုဒီဘာကိုသဘောကျသည်မသိလှိုက်လိုက်လဲလဲရှိသည်။ကိုကိုဘာရဲတာလဲ။အော်။ခ
ခိုင်မြိုင်ဆိုလိုပါအမနာမည်ကကြိုင်နေဟာဟာဟုတ်တယ်ဟေနာမည်တွေကတကယ်လားပဲကိုကိုရဲ့တဖြင့်ကျွန်တော်ကဝမ်းသာအားရဆက်ပြောသည်အမေကိုကိုရနောက်တစ်ယောက်ကြံသေးတယ်ခြားတိတ်မှလည်းလှိုင်နေကိုကိုသည်ပို၍သဘောကျစွာရဲသည်ဟောဒီလိုဆိုရင်သူတို့ညီမတွေနာမည်ကတချင်းဖြစ်နေပါရလားဟာဟာကိုကိုသည်ဘာကိုသဘောကျသည်မသိလှိုင်လဲစွာဆက်ရဲနေသည်ထိုနောက်တန်နေတန်ထားပြန်ဆိုသည်ကြိုင်မြိုင်ခိုင်လုံးရဲ့ကြိုင်မြိုင်လိုင်းခိုင်လုံးရဲ့မွေးအတိတ်ပဲမတည်သေးတော့လဲကိုကိုတချင်းကိုသဘောကျသဖြင့်ကျွန်တော်ကလည်းလိုက်ဆွေးသည်ကြိုင်မြိုင်ခိုင်လုံးရဲ့ကြိုင်မြိုင်လိုင်းခိုင်လုံးရဲ့ထိုတို့အလိုက်ကန်းဆိုမသိကျွန်တော်တို့ညီကောင်တို့ကစုံနေခိုင်မြိုင်ဒီပားတွေရှက်သွေးရဲလျက်မျက်လာကိုအောက်ချထားသည်ခိုင်ကမူနှက်ခမ်းလေးစုလျက်ကျွန်တော်ကိုမျက်စောင်းလဲ့ထိုးပြီးပေါင်ကိုဆွဲစေသည်ထို့ကြောင့်ကျွန်တော်တခြင်း၌စကားပို့တစ်ခုပါသွားသည်ကြိုင်မြိုင်လှိုင်ခိုင်လုံးရဲ့အလဲအလဲနားထဲခိုင်ရမစိတ်ပါနဲ့အေးဗါတဲ့ခိုင်လုံးရဲ့မွေး